السلام عليكم ورحمة الله. أشهد أن لا إله إلا الله وحده لا شريك له وأشهد أن محمدا عبده ورسوله أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين الرحمن الرحيم مالك يوم الدين إياك نعبد وإياك نستعين اهدنا الصراط المستقيم صراط الذين أنعمت عليهم غير المغضوب عليهم ولا الضالين. आजकल हम रमज़ान के महीने से गुजर रहे हैं और तकरीबन 2 अशरे ख़त्म हो गए. ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်။ယခုချိန်မှာကျွန်တော်တို့ဟာလာမည့်ရမ်ဇန်ကာလကိုဖြတ်သန်းလျက်ရှိပြီးဒီတဲကရက်20ကလည်းကုန်လွန်ခဲ့ပြီးဖြစ်ပါတယ်။အလရှ်မြတ်ဖဇလ်ကျေးဇူးတော်အဖြစ်မိုမင်တပ်ဝင်ယုံကြည်သူတိုင်းကဒီလက်မြတ်ကနေအကျိုးရယူခံစားလိုကြပြီးအကျိုးရယူနိုင်ဖို့ကိုလည်းကြိုးစားအားထုတ်ကြပါတယ်။အလရှ်မြတ်ကရူဇာဥပုပ်ဆောင်ထိန်ရမယ်လို့သတ်မှတ်ပြဋ္ဌာန်းထားတဲ့အမိန့်တော်ရဲ့အဦးစာပိုင်းမှာတင်ဒီလိုရူဇာဥပုပ်ဆောင်ထိန်ရတဲ့ရည်ရွယ်ချက်အနေနဲ့အသင်တို့တက္ကဝါစင်ကြယ်ခြင်းတရားရရှိစေရန်အလို့ငါဖြစ်သည်ဆိုပြီးမိန့်ကြားထားပါတယ်။ဒီတော့ကျွန်တော်တို့အနေနဲ့လာမည့်ရမ်ဇန်ရဲ့ရူဇာဥပုပ်တိဆောက်ခြင်းကနေဘယ်ခါကြမှအကျိုးကျေးဇူးကိုယာယူခံစားနိုင်မလဲဆိုရင်ကျွန်တော်တို့ဟာရူဇာဥပုပ်တိဆောက်ခြင်းနဲ့အတူတက္ကဝါတရားရဲ့အစဉ်တန်းကိုမြင့်တင်နေတဲ့အခါမှသာအကျိုးရရှိခံစားနိုင်ပါလိမ့်မယ်။ဒါပြင်အမျိုးစုံနဲ့မကောင်းမှုတွေကနေလွတ်မြောက်ပြီးအလရှ်မြတ်ရဲ့ခိုလုံမှုအောက်ကိုဝင်ရောက်တဲ့အခါမှအကျိုးရရှိခံစားနိုင်ပါလိမ့်မယ်။တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ကရူဇာဥပုပ်ဟာဒိုင်းလွှားဖြစ်သည်ဆိုပြီးမိန့်ကြားထားပါတယ်။ဒီတော့အမိကန်တသက်ရူဇာဥပုပ်စောင့်ထိန်ယုံနဲ့ကျွန်တော်တို့အတွက်လုံလောက်သွားပြီလား။ဒါပြင်ဆယ်ရီစားခြင်းအစ်ဖ်တာစားခြင်းလောက်နဲ့ကျွန်တော်တို့အတွက်လုံလောက်သွားပြီလား။ကျွန်တော်တို့ဟာဆယ်ရီစားခြင်းအစ်ဖ်တာရီစားခြင်းပြုလုပ်ယုံနဲ့ကျွန်တော်တို့ကိုရူဇာဥပုပ်ဆိုတဲ့ဒိုင်းလွှားရဲ့နောက်သို့ရောက်ရှိသွားစေမှာလား။မဟုတ်ပါဘူး။ရောက်ရှိသွားစေမှာမဟုတ်ပါဘူး။ရူဇာဥပုပ်မှာရှိအပ်တဲ့ကျန်ရင်လက္ခဏာနဲ့ရူဇာဥပုပ်ရဲ့အခြေခံရည်ရွယ်ချက်ကအလရှ်မြတ်မိန့်ကြားထားသလိုလအလကွမ်တတ်တကွန်တို့ဖြင့်အသင်တို့သည်တက္ကဝါအပြစ်ရှောင်ခြင်းနှင့်အရှင်မြတ်အားချစ်ကြောက်ယိုကျိုးခြင်းတရားကိုရရှိစေရန်ဖြစ်ပါတယ်။ဒီတော့ကျွန်တော်တို့အနေနဲ့မိမိတို့တည်ဆောက်နေတဲ့ရူဇာဥပုပ်နဲ့မိမိတို့ဖြတ်သန်းနေရတဲ့ဒီလာမည့်ရမ်ဇန်ကိုအလရှ်မြတ်အတွက်ရည်စူးတဲ့ရူဇာဥပုပ်နဲ့ရမ်ဇန်လဖြစ်စေလိုတဲ့ဆိုရင်ဒါပြင်အရှင်မြတ်ရဲ့ကျေနပ်နှစ်သက်တော်မူခြင်းကိုရရှိလိုတာကြောင့်ဖြစ်တယ်ဆိုရင်ယင်းအတွက်ဆုလက်ဖြစ်အရှင်မြတ်ကိုယ်တိုင်ကိုရရှိလိုတဲ့ဆိုရင်ကျွန်တော်တို့အနေနဲ့မိမိတို့တည်ဆောက်တဲ့ရူဇာဥပုပ်ကိုအရှင်မြတ်လိုလားတဲ့စံချိန်စံညွှန်းတို့ရောက်အောင်ကြိုးစားအားထုတ်ဖို့မဖြစ်မနေလိုအပ်ပါတယ်။အဲဒီစံချိန်ကိုရရှိအောင်ပြုလုပ်ဖို့အတွက်ပဲအလရှ်မြတ်ကရူဇာဥပုပ်ကိုဖရဇ်မပြုတ်မနေရတာဝန်အဖြစ်ပြဋ္ဌာန်းထားခြင်းဖြစ်ပါတယ်။အဲဒီစံချိန်ကတော့အထက်မှာကျွန်တော်ပြောခဲ့သလိုအလရှ်မြတ်အပေါ်ချစ်ကြောက်ယိုကျိုးခြင်းတရားကိုကျင့်သုံးတည်ဆောက်ခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့ဟာမိမိတို့ကိုယ်ကိုမိုမင်တပ်ဝင်ယုံကြည်သူတွေဖြစ်ကြောင်းမွတ်စလင်တွေဖြစ်ကြောင်းကြွေးကြော်ထားကြသူတွေဖြစ်ပါတယ်။
ကျွန်တော်တို့ဟာတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့လမ်းညွှန်ချက်တွေပေါ်မှာလိုက်နာကျင့်ကြံလျက်၎င်းကိုရောပေါ်မှာယုံကြည်ချက်ပြည့်ဝစွာထားရှိခြင်းဖြစ်၎င်းတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ကြိုတင်ဟောကိန်းနဲ့အညီကြွားမြန်းရောက်ရှိလာရမယ့်အရှင်သူမြတ်မစီနဲ့မဲဒီဘွဲခံပုဂ္ဂိုလ်ကHazrat Mirza Ghulam Ahmad Qadiani alayhi salam တခင်ထံမှာပြည့်စုံခြင်းသို့ရောက်ရှိခဲ့ပြီးဖြစ်ကြောင်းကိုလက်ခံယုံကြည်ကြသူတွေဖြစ်ပါတယ်။အခုအစ္စလမ်သာသနာတော်ကိုဒုတိယတစ်ဖန်ဖြန့်ချီရေးလုပ်ငန်းကအလရှမြတ်ရဲ့ဂရီတော်နဲ့အညီမစီနဲ့မဲဒီဘွဲခံပုဂ္ဂိုလ်ရဲ့လက်တော်အားဖြင့်သာပြည့်စုံခြင်းသို့ရောက်ရှိမှာဖြစ်ပါတယ်။ဒီတော့ကျွန်တော်တို့ပြုလုပ်ရမယ့်တာဝန်ကအကယ်၍ကျွန်တော်တို့ဟာအစ္စလာမ်ရဲ့စစ်မှန်တဲ့အသက်ဝိညာဉ်နဲ့အနှစ်သာရကိုကဘာပေါ်မှာတည်တံ့အောင်လုပ်လို့တဲ့ဆိုရင်မစီမောဦးဒလိုင်စလမ်တခင်ထံကနေလမ်းညွှန်မှုကိုရယူရမှာဖြစ်ပါတယ်ကျွန်တော်တို့ဟာတက္ကဝါနဲ့ပတ်သက်ပြီးမစီမောဦးဒလိုင်စလမ်တခင်ကဘယ်လိုလမ်းညွှန်မှုတွေပြုထားသလဲဆိုတဲ့အကြောင်းကိုလေ့လာကြည့်တဲ့အခါတက္ကဝါဘာလဲဆိုတဲ့အကြောင်းကိုကောင်းစွာသိရှိနားလည်သွားရပါတယ်အထက်မှာကျွန်တော်ပြောခဲ့သလိုကျွန်တော်တို့ဟာမွတ်စလင်တွေဖြစ်ကြောင်းမုံမင်တပ်ဝင်ယုံကြည်သူတွေထဲမှာအပါဝင်ဖြစ်ကြောင်းကြွေးကြော်ထားကြပါတယ်ဒီလိုဆိုရင်ဒါနဲ့ပတ်သက်ပြီးမစီမောဒလတ်စတန်တခင်ကအခုလိုမိန့်ကြားထားပါတယ်အသင်တို့သည်မိမိတို့ကိုယ်ကိုတပ်ဝင်ယုံကြည်သူဖြစ်သတ်မှတ်ကြသည်ဆိုလျှင်အီမန်ယုံကြည်ခြင်း၏ပထမဆုံးအခြေခံအဆင့်မှာတကွာတရားကိုကျင့်သုံးတည်ဆောက်ခြင်းပင်ဖြစ်သည်သူဖြစ်ရာတကွာဆိုသည်မှာအဘယ်နည်းအဘယ်ရာကိုခေါ်ဆိုပါသနည်းယင်းတွက်အဖြေကတကွာဆိုသည်မှာအမျိုးမျိုးသောအပြစ်အကုသိုလ်များမှမိမိကိုယ်ကိုကယ်တင်ခြင်းဖြစ်သည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်ဒီတော့ဒီအကြောင်းကိုစဉ်းစားကြည့်မယ်ဆိုရင်ဒါဟာတာမန်အသေးဖွဲကိစ္စမဟုတ်ကြောင်းတွေ့ရပါလိမ့်မယ်ကျွန်တော်အနေနဲ့ဒီချက်ကိုအခြေခံထားပြီးမိမိတို့ဟာအမျိုးမျိုးသောအပြစ်တွေကနေရှောင်ကျဉ်နေပါရဲ့လားတကွာတရားရဲ့စံချိန်စံညွှန်းနဲ့အညီကျင့်သုံးတိဆောက်လျက်ဟာကူကုလာအလ္လာဟ်ပေါ်ဖြည့်ဆည်းအပ်သောတာဝန်နဲ့ဟာကူကုလ်အီဘာဒ်လူသားအကျိုးပြုခြင်းတာဝန်ကိုထမ်းဆောင်နေပါရဲ့လားစတာတွေနဲ့ပတ်သက်ပြီးမိမိတို့ကိုဝေဖန်ဆန်းစစ်ရပါမယ်သခင်ကြီးကလူသားအနေနဲ့ဖော်ပြပါအချက်လက်တွေကိုသိရှိနားလည်တဲ့အသိပညာကိုအပြည့်အဝမရရှိသေးသမျှကာလပတ်လုံးတကွာတရားကိုကျင့်သုံးတိဆောက်နိုင်မှာမဟုတ်ကြောင်းမိန့်ကြားထားပါတယ်။ဘယ်ကိစ္စမှမဆိုအသိပညာမရရှိထားဘူးဆိုရင်အဲ့ဒီကိစ္စကိုကောင်းစွာဆောင်ရွက်နိုင်မှာမဟုတ်ပါဘူး။ဒီလိုကြောင့်အသိပညာရရှိအောင်ကြိုးစားရပါမယ်။ဆိုလိုတာကအလရှမြတ်ပေါ်ဖြည့်ဆည်းရမယ့်တာဝန်တွေကဘာတွေလဲ။လူသားတွေကိုအကျိုးပြုရမယ့်တာဝန်တွေကဘာတွေလဲ။ဘယ်ကိစ္စတွေကိုအလရှမြတ်ကမလုပ်ဖို့တားမြစ်ထားပြီးဘယ်ကိစ္စတွေကိုပြုလုပ်ဖို့လမ်းညွှန်မိန့်ကြားထားသလဲစတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးအသိပညာမရှိထားဘူးဆိုရင်ဒီကိစ္စတွေနဲ့ပတ်သက်ပြီးအသိပညာရှိလာအောင်အကြိမ်ကြိမ်အခါခါကျမ်းမြတ်ကုရ်အာန်ကိုဖတ်ရကြရပါမယ်မစီမောဒလိုင်စလမ်သခင်ကြီးမိန့်ကြားတော်မူပါတယ်အသင်တို့အနေနဲ့ကျမ်းမြတ်ကုရ်အာန်ထဲတွင်အရှင်မြတ်ကရှောင်ကျဉ်ခိုင်းထားသောမကောင်းမှုများကိုတစ်ခုချင်းစီစိတ်ရင်းလောက်ကမှတ်သားထားပေသည်ထိုသည့်နောက်တွင်အလရှမေဖဇလ်ကျေးဇူးတော်နှင့်ကူညီဆောင်မတော်မူခြင်းတို့ဖြင့်ဖော်ပြပါမကောင်းမှုများမှရှောင်ကျဉ်ရပေမည်ဤဒီမှာတကွာတရား၏ပထမဆုံးခြေလှမ်းပင်ဖြစ်သည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်ဒီလိုကြောင့်ဒီလမြတ်ရမ်ဇန်မှာကျွန်တော်တို့အနေနဲ့ကျမ်းမြတ်ကုရ်အာန်ကိုလည်းဖတ်ရကြရပါမယ်အများအဖြစ်ရမ်ဇန်လမှာဆိုရင်ကျမ်းမြတ်ကုရ်အာန်ကိုဖတ်ရကြတဲ့အလေးထားတွေရှိကြပါတယ်ဒီလိုကျမ်းမြတ်ကုရ်အာန်ကိုရွတ်ဖတ်ပြီးဆိုရင်ကျွန်တော်တို့အနေနဲ့ကုရ်အာန်ထဲမှာပြဋ္ဌာန်းထားတဲ့ဆောင်းရန်ရှောင်းရန်အမိန့်ပြည့်ညတ်တော်တွေကိုအသေးချာအာယုံစိုက်ဆင်ခြင်ရပါမယ်။ရှောင်ကျဉ်ခိုင်းထားတဲ့ကိစ္စတွေကနေရှောင်ကျဉ်ရမှာဖြစ်ပြီးလှုပ်ဆောင်ဖို့အမိန့်ပေးလမ်းညွှန်ထားတဲ့ကိစ္စတွေကိုလှုပ်ဆောင်ရမှာဖြစ်ပါတယ်။မစီမောဒလိုင်စလမ်သခင်မိန့်ကြားတော်မူပါတယ်။ကျမ်းမြတ်ကုရ်အာန်အစမှအဆုံးတိုင်ဆောင်းရန်ရှောင်းရန်အမိန့်ပြည့်ညတ်တော်များနဲ့အလရှမြတ်ပြဋ္ဌာန်းထားသောလမ်းညွှန်မိန့်ကြားချက်များကိုအကျယ်တဝင့်ဖော်ပြထားပါသည်ဒါကြောင့်ကျွန်တော်တို့အနေနဲ့အထက်ဖော်ပြပါအကြောင်းအရာတွေကိုကြည့်ရှုသုံးသပ်ဖို့စဉ်းစားတွေးခေါ်ဖို့နဲ့လက်တွေ့လိုက်နာကျင့်သုံးတည်ဆောက်ဖို့လိုအပ်ပါတယ်ဒါသာလျှင်တပ်ဝင်ယုံကြည်သူတဦးရဲ့အမှတ်လက္ခဏာဖြစ်ပါတယ်မစီမောဒလိုင်စလမ်သခင်ကဒီအကြောင်းကိုအထူးအလေးနက်မိန့်ကြားတော်မူပါတယ်
လူသားသည်မုတ္တကီဖြစ်အောင်ကြိုးစားအားထုတ်ခြင်းမရှိဘူးဆိုလျှင်ထိုသူပြုသောအဘာဒတ်များနှင့်တောင်းဆိုတော်များတွင်လက်ခံခြင်းခံရမှုအသွေးရောင်ကလွှမ်းခြုံလာမည်မဟုတ်ချေထိုကြောင့်ကိုရည်ညွှန်းလျက်ကျမ်းမြတ်ကုရ်အာန်၌အလ္လာဟ်မြတ်ဤသို့မိန့်ကြားထားတော်မူ၏အင်နမာယတကဘလုလ္လာဟူမင်နလ်မုတ္တကင်အမှန်ပင်အလာသည်မုတ္တကီဖြူစင်ဖြောင့်မတ်သူများကိုသာလျှင်လက်ခံတော်မူ၏ကျမ်းမြတ်ကုရ်အာန်9:28ဆိုလိုသည်မှာအလ္လာဟ်မြတ်သည်တကွာတရားကျင့်သုံးတည်ဆောက်သောမုတ္တကီတို့ပြုသည့်ဝတ်ပြုစည်းကပ်မှုများကိုသာလက်ခံတော်မူပေသည်နမတ်ဝတ်ပြုတည်ဆောက်ခြင်းရိုဇာဥပုသ်တည်ဆောက်ခြင်းစသည့်ကိစ္စများတွင်လည်းမုတ္တကီတို့ပြုသောနမတ်ရိုဇာတို့ကသာလက်ခံခြင်းခံရသည်ဟုသောကိစ္စမှာမှန်သောအကြောင်းဖြစ်ပါသည်တို့ဖြစ်ရာလက်ခံခြင်းခံရသည်ဟုသောကိစ္စမှာမိသည်ကိုဆိုလိုပါသည်ကျွန်ုပ်တို့ကနမတ်လက်ခံခြင်းခံရသည်ဟုပြောလျင်နမတ်၏အကျိုးသက်ရောက်မှုများနှင့်ဘရကတ်ကောင်းကြီးမင်္ဂလာတိုးပွားမှုကနမတ်ဝတ်ပြုတည်ဆောက်သူထံတွင်ပေါက်ဖွားလာခြင်းဖြစ်သည်ဟုဆိုလိုခြင်းဖြစ်သည်နမတ်၏အကျိုးသက်ရောက်မှုများနှင့်ဘရကတ်မင်္ဂလာတရားများကဝတ်ပြုသူထံတွင်ပေါ်ပေါက်မလာသမျှကာလပတ်လုံးယင်းမှာနှစ်ဖူးနှင့်ကြမ်းပြင်တိုက်နေခြင်းမှအပအခြားဘာမျှမဟုတ်ပါကြီးခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်ဒီလိုကြောင့်ကျွန်တော်တို့အနေနဲ့ကျွန်တော်တို့တိဆောက်တဲ့ရိုဇာဥပုံကျွန်တော်တို့ဖြတ်တန်းနေရတဲ့လမ်းမြဲရမ်ဇန်ကကျွန်တော်တို့ကိုအရှင်မြတ်သတ်မှတ်ထားတဲ့စံချိန်စံညွှန်းအစဉ်တန်းတစ်ခုစီတို့ခေါ်ဆောင်သွားနေပါလားဆိုတာကိုကြည့်ရပါမယ်မစီမောဒလိုင်စလန်သခင်ထတ်တိုးမိန့်ကြားပါတယ်တို့ဖြစ်ရာမိမိထံတွင်မိတို့သောတက်ရောက်မှုများဖြစ်ထွန်းမလာပဲဝတ်ပြုနေလျင်အသင်တို့ဝတ်ပြုသောနမတ်ကအသင်တို့အားမိတို့အကျိုးပြုကြောင်းအသင်တို့ကိုယ်တိုင်ပြောကြကုန်ဖြစ်တင်သည်မှာနမတ်ဝတ်ပြုခြင်းဖြင့်မိမိနင်မွန်းနေသောမကောင်းမှုများမှလွတ်မြောက်သွားရမည်သို့မဟုတ်ယောနေသွားရပေမည်နမတ်သည်ထိုသူအတွက်အလွန်ကောင်းမွန်သောအကြောင်းကံနီလန်းတစ်ခုဖြစ်ပေသည်မုန်မင်တပ်ဝင်ယုံကြည်သူဖြစ်လိုသူတဦးအတွက်ပထမဆုံးကြုံတွေ့ရမည့်အခက်ခဲမှာမကောင်းမှုမှရှောင်ကျဉ်ရမည်ဖြစ်ပြီးယင်း၏အမိနာမမှာတက္ကဝါပင်ဖြစ်သည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်ဒီတော့ကျွန်တော်တို့ဝတ်ပြုတည်ဆောက်တဲ့အဘာဒတ်တွေနဲ့ကျွန်တော်တို့တည်ဆောက်တဲ့ရိုဇာဥပုသ်နဲ့ကျွန်တော်တို့ရဲ့ကျမ်းမြတ်ကုရ်အာန်ရွတ်ဖတ်မှုတွေစတာတွေကကျွန်တော်တို့အတွင်းမှာလက်တွေ့တန်ရှင်းတဲ့ပြုပြင်ပြောင်းလဲမှုကိုပြုလုပ်မပေးနိုင်ဘူးဆိုရင်ရိုဇာဥပုသ်တည်ဆောက်ရခြင်းရဲ့အဓိကရည်မှန်းချက်ပန်းတိုင်ဖြစ်တဲ့တက္ကဝါတရားကိုရရှိအောင်ကြိုးပမ်းဆောင်ရွက်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ဟာမိမိတို့တည်ဆောက်တဲ့ရိုဇာဥပုသ်ရဲ့ရည်ရွယ်ချက်ကိုမရရှိခဲ့ဘူးလို့ဆိုရပါမယ်ကျွန်တော်တို့ဟာတမန်တော်မြတ်မိန့်ကြားထားတဲ့ရိုဇာဥပုသ်ကဒိုင်းလွှာဖြစ်တယ်ဆိုတဲ့အကြောင်းကိုနှုတ်ပါးစပ်ကနေတော့ပြောကြပေမယ်ကျွန်တော်တို့ဟာအဲ့ဒီဒိုင်းလွှာကိုဘယ်လိုအသုံးပြုရသလဲဆိုတဲ့နီလန်းကိုတော့သင်ယူကြခြင်းမရှိပါဘူးကျွန်တော်တို့ကဆယ်ရီနဲ့အစ်ဖတာရီကိုတော့ကောင်းစွာစားတောက်ကြပေမယ်ကျွန်တော်တို့ဟာဆယ်ရီနဲ့အစ်ဖတာရီအတွက်ဖြည့်ဆည်းရမယ့်တာဝန်ကိုတော့ကြေပွန်စွာထမ်းဆောင်ခြင်းမရှိပါဘူးကျွန်တော်တို့ဟာတနေ့ကုန်ဘာမှမစားမတောက်ပဲနေပြီးနေ့တစ်နေ့ကိုဖျက်ဆီးကြပေမယ်အဲဒီလိုအစာငတ်ခံရခြင်းရဲ့ရည်ရွယ်ချက်ကိုမဖြည့်ဆည်းကြပါဘူးအဲ့ဒီရည်ရွယ်ချက်ကတော့တက္ကဝါတရားတိဆောက်ခြင်းအဖြစ်သာဖြည့်ဆည်းနိုင်ပါတယ်တကယ်ဆိုရင်ကျွန်တော်တို့တွင်မှာရိုဇာဥပုသ်တိဆောက်ခြင်းဖြင့်တက္ကဝါတရားပေါက်ဖွားလာစေရပါမယ်ဒီတော့ကျွန်တော်တို့အနေနဲ့မိမိတို့တွင်မှာရိုဇာဥပုသ်တိဆောက်ခြင်းအဖြစ်တက္ကဝါတရားပေါက်ဖွားလာပြီလားဆိုတာကြည့်ရှုသုံးသပ်ရပါမယ်အခုကျွန်တော်အနေနဲ့မစီမောဒလိုင်စလန်တခင်ရဲ့တက္ကဝါတရားနဲ့ဆက်လင်းပြီးမိန့်ကြားထားတဲ့ရေးသားမိန့်ကြားချက်တွေကိုတင်ပြပါမယ်ဒီမိန့်ကြားချက်တွေအဖြစ်ကျွန်တော်တို့အတွက်လမ်းညွှန်မှုကိုရရှိပါတယ်စစ်မှန်တဲ့တက္ကဝါတရားဆိုတာကဘာကိုခေါ်ဆိုတာပါလဲပြီးတော့ဘယ်လိုအမျိုးအစားတက္ကဝါတရားကိုမစီမောဒလိုင်စလန်တခင်ကကျွန်တော်တို့တွင်မှာပေါက်ဖွားလာစေလိုတာပါလဲဒီကြောင့်နဲ့ပတ်သက်ပြီးအခွင့်အခါတစ်ခုမှာမစီမောဒလိုင်စလန်တခင်ကမိန့်ကြားပါတယ်လူသားကိုအမှန်တကယ်စင်ကြယ်တန်ရှင်းလာစေသည့်စစ်မှန်သောတက္ကဝါတရားထိုစစ်မှန်သောတက္ကဝါတရားကိုသင်ကြားပေးရန်အတွက်ပင်တမန်တော်များကြွားမြန်းလာခြင်းဖြစ်သည်သို့သောထိုသည့်စစ်မှန်သောတက္ကဝါတရားမှာယခုကဘာပေါ်မှပျောက်လွင့်သွားလေပြီကဒ်အဖလာဟမန်ဇက်ကာဟာအမှန်စင်စစ်ယင်းတက္ကဝါဖြူစင်ဖြောင့်မတ်ခြင်းတရားကိုဖွံ့ဖြိုးတိုးတက်စေသူသည်အောင်မြင်ခဲ့လေပြီဆိုသည့်မုခဘတ်တော်နှင့်အညီရှိသော
တက္ကဝတရားတိဆောက်သူတဦးတလေတော့ရှိနိုင်ပါသည်တန်ရှင်းစင်ကြယ်မှုနှင့်ဖြူစင်မှုဆိုသည်မှာအလွန်ကောင်းမွန်သောအရာများဖြစ်သည်လူသားသည်တန်ရှင်းစင်ကြယ်ပြီးဖြူစင်သူဖြစ်ရန်မလွဲမသွေလိုအပ်ပေသည်ထိုအခါကောင်းကင်တမန်များကပင်သူ့အားတန်ရှင်းလာအောင်ပြုလုပ်ပေးလေသည်တို့ရာတွင်လူတို့ကယင်းကိုတန်ဖိုးမထားကြတော့ကြထို့သောမဟုတ်ပါမူ၎င်းတို့သည်မိမိတို့ချောင်းလဲစေဖို့ရာမိမိတို့စီစဉ်အရသာခံစားရရှိဖို့ရာအကြောင်းကံအရာဝတ္ထုပစ္စည်းတိုင်းကိုတရားဝင်သောနီလန်ခွင့်ပြုထားသောနီလန်ဖြင့်ရှာဖွေကြမိတာဖြစ်သည်တခိုးကခိုးပတ်ရခြင်းမှာဝေချေဥစ္စာပစ္စည်းကိုရရှိရန်ဖြစ်သည်အကယ်၍သူကခိုးပတ်ခြင်းကိုမလုပ်ဘဲစဘာကြံ့ကြံ့ခံပြီးတီးခံပြီးဆိုလျင်သူ့အားအလရှမြတ်ကထင်မှတ်မထားသောလမ်းမှကျွယ်ဝချမ်းသာသူဖြစ်လာစေပေလိမ့်မည်ဂလီဗာသခင်ကြီးမိန့်ကြားတော်မူပါတယ်ဒီနေရာမှာခိုးပတ်ခြင်းဆိုတာကတခိုးတယောက်ရဲ့အလုပ်တစ်ခုတည်းကိုသာဆိုလိုတာမဟုတ်ပါဘူးတချို့စီးပွားရေးလုပ်ကိုင်နေသူတွေဈေးရောက်နေကြသူတွေအယောင်းဝယ်လုပ်နေသူတွေကအလေးခိုးခြင်းပစ္စည်းတန်ဖိုးကိုအစမတန်မြင့်တင်ရောင်းချခြင်းစတဲ့လုပ်ရက်တွေကလည်းပေါ်ပြပါခိုးဝှက်ခြင်းဆိုတဲ့ကဏ္ဍထဲမှာပါဝင်ပါတယ်သခင်ကြီးဆက်လက်မိန့်ကြားတော်မူပါတယ်မတရားကာမမှုကျူးလွန်သူကမတရားကာမမှုကိုမကျူးလွန်ဘဲစဘာလုပ်မည်ဆိုလျင်အလရှမြတ်ကသူ့အားအခြားလမ်းတစ်ခုကနေသူ၏ဆန္ဒကိုဖြည့်ဆည်းရန်အကြောင်းကံပြုလုပ်ပေးတော်မူပေလိမ့်မည်ယင်းအဖြစ်သူသည်အလရှမြတ်၏ကျေနပ်တတ်တော်မူခြင်းကိုလည်းရရှိပေလိမ့်မည်ဟာဒီစ်တော်တွင်လာရှိပါသည်မိသည့်တခိုးမဆိုခိုးဝှက်ပြီးဆိုလျင်ထိုချိန်၌သူ့ထံတွင်အီမန်ယုံကြည်မှုမရှိတော့ကြထိုနည်းတူမတရားကာမမှုကျူးလွန်သူကလည်းထိုမတရားကာမမှုကိုကျူးလွန်ပြီးဆိုလျင်ထိုချိန်တွင်သူ့ထံ၌အီမန်ယုံကြည်မှုမရှိတော့ကြပမာဆိုသောစိတ်တကောင်၏ရှေ့တွင်ခြင်သိရက်နေမည်ဆိုလျင်ထိုစိတ်မှာမျက်ကိုပင်ကောင်းစွာမစားနိုင်တော့ကြတို့ဖြစ်ရာထိုလူများထံတွင်စိတ်တကောင်၏ယုံကြည်မှုမျိုးပင်မရှိကြသလိုဆိုလိုတာကမကောင်းမှုလုပ်ချိန်မှာလူသားအနေနဲ့အလရှမြတ်ကမိမိတို့ကိုအချိန်တိုင်းကြည့်ရှုနေပါလားဆိုတဲ့ခံစားချက်ရှိရမှာဖြစ်ပါတယ်တကယ်စစ်မှန်သောအရင်းမြစ်နှင့်ရည်မှန်းချက်ပန်းတိုင်မှာတက္ကဝါပင်ဖြစ်သည်အကျဉ်သူတဦးသည်တက္ကဝါတရားကိုရရှိပြီးဆိုလျင်ထိုသူသည်အရာခတ်သိမ်းကိုရရှိပြီးဖြစ်သည်လူသားအနေနဲ့တေးသောအပြစ်ဖြစ်စေကြီးသောအပြစ်ဖြစ်စေမိသည့်အပြစ်ကိုမျှမလုပ်ဘဲရှောင်ကျဉ်လျက်နေရမည်လူသားတို့၏အုပ်ချုပ်ရေးရန်တရားနှင့်အုပ်ချုပ်ရေးအစီအမံများကလူသားတို့အားအပြစ်များမှကဲတင်နိုင်မည်မဟုတ်ချေထိုအုပ်ချုပ်သူများကလူသားတဦးချင်းနှင့်အမြဲတမ်းတူမရှိနိုင်သောကြောင့်သူတို့အားကြောက်ပြီးအပြစ်မလုပ်ဘဲနေမည်မဟုတ်ချေလူသားသည်တဦးတည်းရှိချိန်မိသူများမိမိကိုကြည်မနေဘူးဟုယူဆသောချိန်၌အပြစ်လုပ်တတ်သောတဘာဝရှိပေသည်သို့မဟုတ်လျင်လူသားသည်မိသည့်အခါတွင်မျှအပြစ်လုပ်เสียအကြောင်းပင်မရှိချေလူသားသည်မိမိတဦးတည်းရှိသည်ဟုတွေးထင်ယူဆချိန်တွင်သူသည်ဖျားမဲ့ဝါဒသမားဖြစ်သွားလေသည်တို့ပြင်မိမိဖျားသခင်ကမိမိနှင့်အတူရှိနေပါသလားမိမိကိုကြည်နေပါသလားဆိုသည်ကိုထိုသူကတွေးတောခြင်းမရှိချေအကယ်၍ထိုသူကသာဖျားသခင်သည်မိမိကိုကြည်နေသည်ဟုတွေးမိဆိုလျင်မိသည့်အခါတွင်မျှအပြစ်လုပ်လိမ့်မည်မဟုတ်ချေအရာအားလုံးသည်တက္ကဝါတရားနှင့်သာဆက်နွယ်လျက်ရှိပေသည်ဂျေမြတ်ကုရ်အာန်၏အစမှာပင်တက္ကဝါအကြောင်းကိုဖော်ပြလျက်အစပြုထားပေသည်ယင်းမှာအီယာကာနာအဘူဒူဝအီယာကာနစတာအင်အရှင်ကိုယ်သာလျှင်ကျွန်တော်မျိုးတို့ခတ်ဖို့ကိုးကွယ်ကြပါ၏အရှင်ထံတော်မှသာလျှင်ကျွန်တော်မျိုးတို့သည်ကူညီဆောင်မမှုကိုလိုလားတောင်းတကြပါ၏ဟု၍ဖြစ်သည်ယင်းဆိုလိုရင်းမှာကတက္ကဝါတရားပင်ဖြစ်သည်အကယ်၍လူသားသည်ကောင်းမှုပွားများသည်ဆိုလျင်လည်းကြောက်ရွံ့မှုကြောင့်ထိုကောင်းမှုပွားများနိုင်ခြင်းမှာမိမိစွမ်းအားကြီးမှုမိမိအရေးချင်းကြောင့်ဖြစ်သည်ဟု၍ပြောဆိုခြင်းမရှိဘဲယင်းမှာဖျားသခင်ရှင်မြတ်၏ပေးကမ်းချီးမြှင့်မှုအရှင်မြတ်၏ကူညီဆောင်မမှုကြောင့်ဖြစ်သည်ဟုပြောဆိုလေသည်ထိုမှတဆင့်နောင်ခါတွင်လည်းထိုတိုင်းကြင့်ကြံအားထုတ်နိုင်ရန်အရှင်ထံမှစွမ်းအားတောင်းခံလေသည်ထိုနောက်တွင်ကျမ်းမြတ်ကုရ်အာန်၏နောက်တစ်ခုဆူရာတွင်ဟူဒလ်လ်မုတ္တကီများအတွက်လမ်းညွှန်တော်ဟူ၍လာရှိပေသည်နမတ်ရိုဇာဇကတ်စသည့်ကောင်းမှုပွားများအားထုတ်မှုအားလုံးသည်လူသားကမုတ္တကီဖြစ်ချိန်မှသာလက်ခံခြင်းခံရပေသည်ဒုက္ခတွင်မကောင်းမှုဘက်သို့ဖိတ်ခေါ်မိအကြောင်းတရားခတ်သိမ်းကိုအလရှမြတ်ကဖယ်ရှားတော်မူလေသည်
အကျဉ်သူသည်တကွပြည့်ဆောင်ခြင်းတရားကိုတိဆောက်၏ထိုအခါရှင်မြတ်ကထိုသူအားဇနီးမိန်းမလိုအပ်သည်ဆိုလျှင်ဇနီးမိန်းမကိုပေးသနာချီးမြှင့်၏စေဝါလိုအပ်သည်ဆိုလျှင်စေဝါကိုပေးသနာတော်မူ၏အချုပ်ဆိုသောအလိုရှိသောအရာဟုသမျှကိုပေးသနာတော်မူ၏ထို့ပြင်သူထင်မှတ်မထားသောနေရာမှသူ့အားရဇစ်ရိတ်ခါကိုပေးသနာတော်မူ၏ကျမ်းမြတ်ကုရ်အာန်တွင်နောက်ထပ်မုခဘတ်တော်တစ်ခုကိုဖော်ပြထား၏ယင်းမှာအင်နလဇီနာကာလူရဘူနလာဟူဆုမ္မစတကာမူတတနဇ္ဇလူအလိုင်ဟီမုလ်မလာအိကတူအလ္လာတခါဖူဝလာတဟဇနူဝအဘ်ရှီရူဘီလ်ဂျန်နတ်လတီကွန်တုမ်တူအဒူန်မလွယ်ဧကန်အချင်းသူတို့ကပြောဆိုကြသည်မှာကျွန်ုပ်တို့အားဖန်ဆင်းမွေးမြူတော်မူသောအရှင်သည်အလာဖြစ်တော်မူ၏တဖန်တီကြီးမြဲမြံခြင်းကိုကျင့်သုံးတိဆောက်ကြကုန်၏ရှင်တို့ပေါ်သို့ကောင်းကင်တမန်တို့သည်အကျိန်များစွာတက်ဆင်းကြလျက်မကြောက်ကြကုန်လင်ဝမ်းနဲ့ကြေကွဲခြင်းလည်းမဖြစ်ကြလင်ထို့ပြင်သင်တို့အားဂရီးပေးခဲ့သည့်ထိုဂျနတ်ဥယျာဉ်တော်အားရရှိခြင်းကြောင့်ဝမ်းမြောက်ပျော်ရွှင်ကြကုန်လောဂျမ်မြတ်ကုရ်အာန်41ချိုး31ဤအာယတ်မုခဘတ်တော်တွင်ဆွမ်မတ်တကာမူတီကြီးမြဲမြံခြင်းကိုကျင့်သုံးတိဆောက်ကြကုန်၏ဟု၍ဖော်ပြထားသည်ဆိုလိုသည်မှာ၎င်းတို့ပေါ်မိတို့သောအခက်ခဲဒုက္ခပင်ကြားရောက်လာပါစေမိသည့်ကြီးမားသောတုန်လှုပ်ခြောက်ခြားမှုများပင်ဝင်ရောက်လာပါစေသူတို့ပြုပြီးသောဂရီးသစ္စာနှင့်တန်ဋိဌာန်မှလွှဲဖယ်ခြင်းမရှိကြဘဲခိုင်မာတည်ကြည်စွာရပ်တည်ကြလေသည်ထို့နောက်ရှေ့ဆက်၍အလရှမြတ်မိန့်ကြားတော်မူသည်မှာထိုသူတို့သည်ထိုတိုင်းဖြူစင်ဖြောက်မှတ်မှုခိုင်မာတည်ကြည်မြဲမြံမှုနှင့်သစ္စာရှိမှုတို့ကိုပြသသောအခါယင်းတွက်ဆုလတ်ဖြင့်တတနဇ္ဇလူအလိုင်ဟီမုလ်မလာအီကာယင်းတို့ပေါ်သို့ကောင်းကင်တမန်တို့သည်အကျိန်များစွာတက်ဆင်းကြ၏ဆိုသည်ကိုရရှိလေသည်အရှင်မြတ်မိန့်ကြားသည်မှာဝလာတဟဇန်နူဆိုလိုသည်မှာကြောက်ရွံ့စိုးရိမ်ခြင်းမဖြစ်ကြလေနှင့်အသင်တို့၏ဖျားသခင်ကအသင်တို့အားစောင့်ရှောက်လျက်ရှိတော်မူ၏တဖန်အရှင်မြတ်မိန့်ကြားသည်မှာဝအဘ်ရှီရူဘီလ်ဂျန်နတ်လတီကွန်တုမ်တူအဒူမ်ထို့ပြင်ဤဂျနတ်ဒုက္ခဥယျာဉ်ကိုရရှိခြင်းအတွက်ဝမ်းမြောက်ပျော်ရွှင်ကြလောဟူသောသတင်းကောင်းကိုပေးလေသည်ဤနေရာတွင်ဤဂျနတ်ဆိုသည်မှာလောက၏ဂျနတ်တာယာပျော်ရွှင်မှုကိုဆိုလိုခြင်းဖြစ်သည်အကြောင်းဆိုသောကျမ်းမြတ်ကုရ်အာန်အရဂျနတ်နှစ်ခုရှိကြောင်းသိရသောကြောင့်ဖြစ်သည်ကျမ်းမြတ်ကုရ်အာန်၌အရှင်မြတ်မိန့်ကြားတော်မူသည်မှာဝလီမန်ခါဖာမကာမရဘ်ဘီဟီဂျန်နတန်အကျဉ်းမိသူမဆိုမိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်၏ဂုဏ်အဆင့်ကိုကြောက်ရွံ့၏ထိုသူအဖို့ဂျနတ်ဥယျာဉ်နှစ်ခုရှိ၏ကျမ်းမြတ်ကုရ်အာန်55ချိုး49တဖန်ရှေ့ဆက်၍အရှင်မြတ်မိန့်ကြားတော်မူသည်မှာနဟနူအောလီယာဥကုမ်ဖီလ်ဟယာတ်ဒ်ဒုနီယာဝဖီလ်အာခီရာကျွန်ုပ်တို့သည်ဤလောကီဘဝတွင်၎င်းနောက်တမလွန်ဘဝတွင်၎င်းအသင်တို့၏အပေါင်းဖော်များဖြစ်ကြကုန်၏ကျမ်းမြတ်ကုရ်အာန်41ချိုး30ဒီတော့အလရှမြတ်ရဲ့စောင့်ရှောက်ပေးမှုကိုခံရသူဟာဘယ်လောက်တောင်ကံကောင်းထောက်မှသူဖြစ်လိုက်ပါသလဲဒါပြင်မိမိရဲ့လှုပ်ဆောင်ချက်တိုင်းဟာအလရှမြတ်ရဲ့ကျေနပ်နှစ်သက်တော်မူခြင်းကိုရရှိဖို့အတွက်လှုပ်ဆောင်နေတဲ့သူဟာဘယ်လောက်တောင်ကံကောင်းထောက်မှသူဖြစ်ပါသလဲဒီနောက်မစီမောဒ်အစ္စလမ်တခင်ကြီးကမိုမင်တဝင်ယုံကြည်သူရဲ့အောင်မြင်မှုနဲ့မယုံကြည်တွေးဖီသူရဲ့အောင်မြင်မှုကြားကကြီးမားတဲ့ကွာခြားချက်ကိုဖော်ပြလျက်မိန့်ကြားတော်မူပါတယ်တဝင်ယုံကြည်သူကမိမိရဲ့အောင်မြင်မှုကိုဘယ်လိုရှုမြင်သလဲမယုံကြည်တွေးဖီသူကမိမိရဲ့အောင်မြင်မှုကိုဘယ်လိုရှုမြင်ပါသလဲဒီကြောင့်နဲ့ပတ်သက်ပြီးမစီမောဒ်အစ္စလမ်တခင်ကမိန့်ကြားပါတယ်ထိုစည်းမျဉ်းမှုကိုအစဉ်မြဲမျက်မှောက်ပြုကြကုန်တဝင်ယုံကြည်သူကသူ့အားချီးမြှင့်ပေးသနာသောအောင်မြင်မှုကိုကြည့်ပြီးရှက်ရွံ့မှုကိုခံစားရလေသည်အဘဲကြောင့်ရှက်ရွံ့ရပါသည်အကြောင်းမူယုံကြည်သူကမိမိမှာထိုအောင်မြင်မှုကိုရရှိရန်ဘာအစွမ်းစားများမရှိပါသို့တော်လည်းအလရှမြတ်ကမိမိအားထိုအောင်မြင်မှုကိုအရှင်ဖဇလ်ကျေးဇူးတော်တတ်ဖြင့်ပေးသနာတော်မူခဲ့လေသည်မိမိအားချီးမြှင့်သမျှသောအရာအားလုံးမှာမိမိအရေးချင်းကြောင့်မဟုတ်ပဲအရှင်မြတ်ကိုယ်တိုင်ကအရှင်ဖဇလ်ကျေးဇူးတော်တတ်ဖြင့်ချီးမြှင့်ခြင်းဖြစ်သည်ဟုရှုမြင်လေသည်ထို့ကြောင့်သူကအရှင်အားချီးမွမ်းထောက်မနာမှုပြုလေသည်ထိုသည့်နောက်သူကရှေ့ဆက်၍ခြေတိုးလှမ်းလေသည်အခက်ခဲဒုက္ခတိုင်းစမ်းသပ်မှုတိုင်းတွင်ခိုင်မာမြဲမြံစွာရပ်တည်ပြီးယုံကြည်မှုကိုစတတ်တဘိုးရရှိလေသည်
မှတ်သားကြကုန်မယုံကြည်သူတဦးရရှိသောအောင်မြင်မှုမှာလမ်းလွဲအမိုက်မားသို့ဦးတည်စေသောအရာပင်ဖြစ်သည်တဝင်ယုံကြည်သူတဦးရရှိသောအောင်မြင်မှုကသူ့အားနောက်ထပ်စုဒူးဆုလက်များနှင့်ကောင်းကြီးမင်္ဂလာများကိုရရှိစေဖို့တကားများကိုဖွင့်လှစ်ပေးလေသည်မယုံကြည်သွေးဖီသူကမိမိရရှိသောအောင်မြင်မှုကိုမိမိအရေးချင်းကြောင့်ရရှိသည်ဟုစိတ်ကြီးဝင်ကာမိမိဘက်သို့သာရည်ညွှန်းပြောဆိုတတ်လေသည်ထို့သို့တွေးထင်ပြောဆိုမှုကြောင့်လမ်းလွဲမှုအမိုက်မားသို့ကြာရောက်ရလေသည်မယုံကြည်သူရရှိသောအောင်မြင်မှုကသူ့အားလမ်းလွဲမှုသို့ခေါ်ဆောင်သွားသည်ဟုအဘဲကြောင့်ပြောရသနည်းဆိုလျှင်သူကမိမိအောင်မြင်မှုရချိန်တွင်ဖျားသခင်ဘက်သို့မယိမ့်ညွတ်သောကြောင့်ဖြစ်သည်မယုံကြည်သူကမိရသောအောင်မြင်မှုမှာမိမိစူးစမ်းအားထုတ်မှုမိမိအသိဉာဏ်အတွေးခေါ်အကြံစီကောင်းမှုအရေးချင်းရှိမှုစသည်များကြောင့်ရရှိသည်ဟုထင်မှတ်ပြီးထိုအရာများကိုဖျားအဖြစ်ပြုလုပ်ထားလိုက်လေသည်တို့ရာတွင်တပ်ဝင်ယုံကြည်သူကမူမိမိအောင်မြင်မှုရသောအခါယင်းမှာမိမိအရေးချင်းကြောင့်ရသည်မဟုတ်ဘဲအရှင်မြတ်၏ပေးကမ်းမှုကြောင့်ရခြင်းဖြစ်သည်ဟု၍သဘောမပိုက်လျက်အရှင်ဘတ်တို့သာရိပ်ညွတ်လေသည်ဘုရားသခင်နှင့်အသစ်သောဆက်နွယ်မှုကိုတိဆောက်လေသည်ထို့သောဖြင့်အောင်မြင်မှုတစ်ခုရာတိုင်းမှာယုံကြည်သူကဘုရားသခင်နှင့်အဆက်အသွယ်အသစ်ကိုတိဆောက်လေသည်ထိုအခါသူ့ထံတွင်ပြုပြင်ပြောင်းလဲမှုများပေါ်ပေါက်လာ၏အရှင်မြတ်မိန့်ကြားတော်မူသည်မှာအင်နလာဟာမအလ္လဇီနတ်တကောစင်စစ်ဧကန်အလာဒီတကွာဖြူစင်ဖြောင့်မတ်ခြင်းတရားကိုကျင့်ကြံစောင့်တည်သူတို့နှင့်အတူရှိတော်မူ၏ဂျမ်မြတ်ကုရ်အာန်16ချိုး129မှတ်သားအပ်သည်မှာဂျမ်မြတ်ကုရ်အာန်တွင်တကွာဆိုသည့်စကားလုံးကိုအကျိန်များစွာဖော်ပြထားပေသည်အကျိန်ရာနှင့်ချီဖော်ပြထားပါသည်ထိုတကွာဆိုသည့်စကားလုံး၏ရှေ့တွင်လာရှိသောစကားလုံးကယင်းကိုပုံမူ၍လေးနက်စေသည်ဆိုလိုသည်မှာမအလ္လဇီနတ်တကောက်တွင်တကောက်၏ရှေ့၌မအဆိုသည့်စကားလုံးကိုဖော်ပြထားသည်ယင်းမအဆိုသည့်စကားလုံးကအကျဉ်သူသည်အလရှမြတ်အားဦးစားပေးအလေးထားပါလျင်အရှင်မြတ်ကလည်းထိုသူအားဦးစားပေးလိမ့်မည်လောကတွင်ကြုံတွေ့ရသမျှသောနှိမ့်ချသေးသိမ်မှုအလုံးတို့မှသူ့အားကဲတင်တော်မူမီဆိုသည့်ဘက်သို့ရည်ညွှန်းလျက်ရှိပေသည်တနည်းဆိုရလျင်လူသားသည်ကဘာမြေ၌အမျိုးမျိုးသောနှိမ့်ချသေးသိမ်မှုများအတိဒုက္ခများစသည်တို့အားလုံးမှကဲတင်မှုကိုရရှိလိုလျင်ထိုသူအတွက်လမ်းတလန်းနဲ့သာရှိပေသည်ယင်းမှာသူ့အနေနဲ့မတကီဖြစ်အောင်ကြိုးပမ်းရန်ဖြစ်သည်ထိုသည့်နောက်သူ့အတွက်မိသည့်အရာတွင်မျှယွန်နေတော်မူမဟုတ်ချေသူဖြစ်ရာတဝင်ယုံကြည်သူရရှိသောအောင်မြင်မှုကသူ့အားရှေ့ဆက်၍တိုးတက်မိလမ်းများဘက်သို့ခေါ်ဆောင်သွားပြီးတဏှာထဲတွင်ရက်တန့်၍မထားပါကြတကွာတရား၏အကျိုးသက်ရောက်မှုကဤမျက်မှောက်လောကမှာတွင်စတင်မှုပြုလေသည်ဤဒီမှာယုံတန်းစကားမဟုတ်အမှန်တကယ်လက်တွေ့ရှိသောကိစ္စဖြစ်သည်ဥပမာအစိတ်နှင့်ဖြည့်စေးအစရှိသည်တို့၏အကျိုးသက်ရောက်မှုကချက်ချင်းလက်ငင်းအစွမ်းပြသလိုတကွာတရား၏အစွမ်းကလည်းချက်ချင်းပြလေသည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်ဒီတော့လူသားကကောင်းမှုပွားများအားထုတ်တယ်အီဘာဒတ်ဝတ်ပြုကိုးကွယ်မှုလည်းပြုတယ်တို့တိုင်အောင်အဲ့ဒီကျင့်ကြံမှုတွေကလူသားကိုအကျိုးသက်ရောက်မှုမပြုဘူးဆိုရင်ဒါဟာလူသားဘက်ကတစုံတရာမှားယွင်းနေလို့ဖြစ်ပါတယ်ဒီကြောင့်ကိုကျွန်တော်ထံစာတွေရေးပြီးဒီအကျိုးသက်ရောက်မှုကိုဘယ်လိုခံစားသိရှိနိုင်မလဲဆိုပြီးမေးမြန်းကြပါတယ်ဒီတော့ကောင်းမှုပွားများအားထုတ်နေတယ်အလရှမြတ်နဲ့ဆိုင်တဲ့အလုပ်တွေကိုလှုပ်ဆောင်နေတယ်ဆိုရင်အလရှမြတ်ကအဲ့ဒီလုပ်ငန်းတွေမှာဘာရကတ်ကောင်းကြီးမင်္ဂလာကိုထည့်သွင်းပေးခြင်းအဖြစ်အကျိုးသက်ရောက်မှုကိုခံစားသိမြင်စေပါတယ်တကွာတရားလမ်းတွေကိုဖော်ညွှန်းထောက်ပြလျက်မစီမောဒလစ်လန်သခင်ကြီးမိန့်ကြားတော်မူပါတယ်လူသား၏နံတရားဆိုင်ရာအလားတရားအလုံးစုံထင်ရှားလာရေးအတွက်တကွာတရား၏အနုစိတ်တိမ်မွေ့သောလမ်းအားလုံးတို့မှရှောက်လန်းဖြတ်ကျော်မှသာရရှိပေလိမ့်မည်တကွာတရား၏အနုစိတ်တိမ်မွေ့သောလမ်းများကနံတရားဆိုင်ရာနတ်နဲသောပလဲယရနာများကိုဖော်ထုတ်ပေးသည့်အရာများပင်ဖြစ်သည်ယင်းအတွက်အလရှမြတ်ကလူသားကိုပေးသနာချီးမြှင့်ထားသည့်အတွင်ပြင်စွမ်းအားအရေးချင်းများကိုမယုတ်မလွန်ထိမ့်ညိအသုံးချရမည်ဆိုလိုသည်မှာလူသား၏အုံနောက်မှသည်ခြေစွန်းတိုင်အောင်ပိုင်ဆိုင်ထားသည့်အပြင်ပန်းမြင်သာထင်ရှားသောစွမ်းအားများဖြစ်ကြသည့်မျက်စိ
နာနှုတ်ပါဆက်လက်ခြေထောက်နှင့်အခြားကိုယ်အင်္ဂါအစိတ်ပိုင်းများအစရှိသည်တို့ကို၎င်းအတွင်းပိုင်းဆိုင်ရာစွမ်းရည်တတ္တိအရေးချင်းများဖြစ်သောစိတ်နှလုံးသားအုံနောက်နှင့်အခြားသောအတွင်းပိုင်းဆိုင်ရာကိုကျင်တရားစွမ်းရည်များကို၎င်းမိမိတက်ဆွမ်းသမျှဖြင့်အခြေအနေအချိန်ခါနှင့်လျော်ညီစွာအသုံးချ၍မသိမြဲမလျော်ကန်သောအခြေအနေတွင်အသုံးမချဘဲရပ်တန့်ထားရမည်လူသားကိုအတွင်းပိုင်းမှလျှို့ဝှက်စွာတိတ်တဆိတ်ထိုးနှံတိုက်ခိုက်တတ်သည့်ရှိုက်တန်အဖြတ်အင်အားစု၏တိုက်ခိုက်မှုများကိုသတိကြီးစွာဖြင့်နိုးကြားစွာသတိထားစောင့်ကြည့်နေရမည်ထို့ပြင်တပြိုင်တည်းမှာပင်လူသားတို့အပေါ်ပြုအပ်သောတာဝန်ဝတ္တရားများဖြစ်သည့်ဟကွလ်အီဘာဒ်ကိုလည်းကောင်းစွာထမ်းဆောင်ရပေမည်ဆိုလိုတာကမိမိကိုအလရှမြတ်ပေးကမ်းထားတဲ့အတွင်းပြင်စွမ်းအားအရေးချင်းတွေအားလုံးကိုထိုက်တဲ့မှန်ကန်စွာအသုံးချလျက်တက္ကဝါတရားရဲ့လမ်းပေါ်မှာကြိုးပမ်းအားထုတ်ရပါမယ်မျက်စိနာနှုတ်ပါဆက်လက်ခြေထောက်စတဲ့ကိုယ်အင်္ဂါအစိတ်ပိုင်းတွေကိုသူ့နေရာနဲ့သူထိုက်တဲ့မှန်ကန်စွာအသုံးချရမှာဖြစ်ပြီးဒီကိုယ်အင်္ဂါအစိတ်ပိုင်းတွေကိုမလျော်ကန်တဲ့ကိစ္စတွေနဲ့အပြစ်ဖြစ်စေတဲ့ကိစ္စတွေမှာအသုံးမချမိအောင်ထိန်းချုပ်ရမှာဖြစ်ပါတယ်ဒီတိုင်းအတွင်းပိုင်းစွမ်းရည်တွေဖြစ်တဲ့စိတ်နှလုံးသားအသိဉာဏ်အုံနောက်စတဲ့စွမ်းရည်တွေကိုလည်းကောင်းတဲ့နေရာမှာအသုံးချပြီးမကောင်းတဲ့နေရာတွေမှာအသုံးချခြင်းကနေရှောင်ကျဉ်ရမှာဖြစ်ပါတယ်စိတ်နဲ့အုံနောက်မှာတွဲကပ်နေတဲ့မကောင်းတဲ့အတွေးတွေကိုထုတ်ပြရမှာဖြစ်တယ်ဒီလိုပြုလုပ်ဆောင်ရွက်ခြင်းနဲ့အတူ istighfar အပြစ်လွတ်ရန်စုပန်ခြင်းကိုလည်းအကျဉ်းများစွာဖတ်ရွတ်နေဖို့လိုအပ်ပါတယ်ဒီတိုင်းပဲမိတို့အတွင်းမှာရှိတဲ့ကိုကျင်တရားစွမ်းရည်တွေကိုလည်းအဆင့်မြင့်တဲ့နေရာထိပို့ဆောင်ဖို့ကြိုးစားအားထုတ်ရပါမယ်ဒါဟာလူသားကအလရှမြတ်ထံမှာပြုတဲ့အီမန်ယုံကြည်မှုဆိုင်ရာဂရိသစ္စာပဲဖြစ်ပါတယ်ဒီလိုကြိုးပမ်းအားထုတ်ခြင်းနဲ့အတူတစ်ဖက်မှာဟကူဂုလ်အီဘာဒ်ကိုလည်းမျက်မှောက်ပြုလျက်လောက်ကင်ဆောင်ရွက်သွားရမှာဖြစ်ပါတယ်အထက်မှာပြောခဲ့တာကမိမိတို့တိုးတက်ရေးအတွက်အားထုတ်ခြင်းဖြစ်ပြီးအခြားတစ်ဖက်မှာလူသားတွေရဲ့အကျိုးကိုလည်းတည်ပိုးမှသာမိမိတို့အားထုတ်မှုတွေကပုံမအဆင့်မြင့်လာမှာဖြစ်ပါတယ်မစီမောဒ်လိုင်စလန်တခင်ကြီးဆက်လက်မိန့်ကြားတော်ပါတယ်ထို့သောကြိုးပမ်းဆောင်ရွက်ခြင်း၌သာနံတရားဆိုင်ရာတိုးတက်ဖွံ့ဖြိုးမှုအားလုံးကမူတည်နေခြင်းဖြစ်သည်လူသားပေါ်ပြုအပ်သောတာဝန်တွေနဲ့အလရှမြတ်ပေါ်ပြုအပ်တဲ့တာဝန်တွေကိုကောင်းမွန်စွာကျေပွန်တဲ့အခါမှသာနံတရားမှာလည်းတိုးတက်မြင့်မားလာမှာဖြစ်ပါတယ်အလရှမြတ်ကကျမ်းမြတ်ကုရ်အာန်တွင်တက္ကဝါကိုလစ်ဘာစ်အဝတ်စားဆိုသည့်စကားလုံးဖြင့်တင်စားခေါ်ဝေါ်သုံးဆွဲထားပေသည်တို့ဖြစ်ရာလစ်ဘာဆုတက္ကဝါ၏ဝတ်စားတစားဆိုသည်မှာကျမ်းမြတ်ကုရ်အာန်ထဲကစကားလုံးဖြစ်သည်ယင်းစကားလုံးကရည်ညွှန်းနေသည်မှာနံတရားဆိုင်ရာလှပခြင်းနှင့်တင့်တယ်ခြင်းကတက္ကဝါတရားမှပင်ပေါက်ဖွားလာခြင်းဖြစ်သည်ဟူ၏တက္ကဝါဆိုသည်မှာလူသားကအလရှမြတ်မိမိကိုအနံထားသည့်အမာနတ်အနံရာအတွင်းပြင်စွမ်းအားအရေးချင်းများအားလုံးတို့ကို၎င်းအီမန်ယုံကြည်မှုဆိုင်ရာဂရိသစ္စာနှင့်ဖန်ဆင်းကံဝေနေယခတ်သိမ်းအားလုံးတို့၌ရှိသောအခွင့်အရေးကိုကောင်းစွာမျက်မှောက်ပြုလျက်တာဝန်ကျေစွာထမ်းဆောင်ခြင်းပင်ဖြစ်သည်ယင်းကနံတရားဆိုင်ရာအလားတရားနှင့်တင့်တယ်မှုကိုတက္ကဝါအားဖြင့်သာလျှင်ပေါက်ဖွားလာခြင်းဘက်သို့ရည်ညွှန်းနေပေသည်တက္ကဝါဆိုသည်မှာလူသားကအလရှမြတ်မိမိကိုအနံထားသည့်အမာနတ်အနံရာအတွင်းပြင်စွမ်းရည်တတ္တိအားလုံးအီမန်ယုံကြည်မှုဆိုင်ရာဂရိသစ္စာစသည်တို့ကိုပြည့်ဝကောင်းမွန်စွာအသုံးချရမည်ဖြစ်ပြီးဖန်ဆင်းကံဝေနေယတို့၏ရပိုင်ခွင့်တို့ကိုလည်းမျက်မှောက်ပြုဆောင်ရွက်ကြရမည်ဖြစ်သည်ဆိုလိုသည်မှာထိုအရာတို့၏နည်းနည်းတိမ်မွေ့သောရှုထောင့်အသီးသီးကိုအပြည့်အဝကျင့်သုံးတည်ဆောက်ရမည်ဖြစ်သည်ဆိုလိုတာကအလရှမြတ်ပြဋ္ဌာန်းထားတဲ့အမိန့်ပြည့်ညတ်တော်တွေဟကူဂုလ်လာဟကူဂုလ်အီဘာဒ်စတာတွေရဲ့အတွင်းအနက်ဆိုင်ဆုံးသို့ငုတ်ရှိုးလျက်အစွမ်းကုန်ကြိုးစားလျက်ဆောင်ရွက်ရပါမယ်ဒီတော့လူသားကတက္ကဝါတရားရဲ့အလွန်အနုစိတ်တိမ်မွေ့လာတဲ့လမ်းတွေကိုဖြတ်ကျော်ဖို့ကြိုးစားခြင်းမရှိသေးသမျှတက္ကဝါတရားရဲ့တတ်မှတ်ထားတဲ့စံချိန်စံညွှန်းကိုရရှိမှာမဟုတ်ဘူးလို့မစီမောဒ်လိုင်စလန်တခင်ကမိန့်ကြားထားပါတယ်ဒါဟာအလွန်ကောင်းမွန်လာတဲ့အချက်ဖြစ်တာကြောင့်ကျွန်တော်တို့အနေနဲ့ဒါကိုမှတ်သားထားရပါမယ်ဒါပြင်အရှင်မြတ်ကိုဝတ်ပြုကိုးကွယ်ခြင်းဆိုင်ရာတာဝန်ကိုဖြည့်ဆည်းခြင်းနဲ့အတူအရှင်ဖန်ဆင်းကံလူသားတွေရဲ့တာဝန်ကိုကျေပွန်စွာထမ်းဆောင်ခြင်းမရှိဘူးဆိုရင်တော့ဘာအကျိုးကျေးဇူးမှမပြုနိုင်ပါဘူး
ဒီတိုင်းပဲဖန်ဆင်းခံလူသားတွေရဲ့အချို့သောရပိုင်ခွင့်တွေနဲ့အခွင့်အရေးတွေပဲဖြည့်ဆည်းပြီးအလရှမြတ်ကိုမေ့ပြောက်လိုက်မယ်ဆိုရင်လူတွေပြောကြသလိုမိမိတို့ဟာဖန်ဆင်းခံလူသားတွေရဲ့တာဝန်ကိုဖြည့်ဆည်းနေကြတာပဲဆိုတာလောက်နဲ့ပျော်မွေ့နေမယ်ဆိုရင်ဒါကိုအလရှမြတ်သတ်မှတ်ထားတဲ့တကွာတရားလမ်းပေါ်မှာရှောက်လန်းတယ်လို့မခေါ်ဆိုနိုင်ပါဘူးစစ်မှန်တဲ့မုံမင်ယုံကြည်သူတဦးအတွက်ဟကူဂုလ်လာယောဟကူဂုလ်အဘတ်ကိုပါဂယုတဆိုင်ဖြည့်ဆည်းထမ်းဆောင်ဖို့လိုအပ်ပါတယ်ဒီနောက်တစ်ဖန်လူတွေမှာဘေဒအာတ်သာသနာ့ဘလောက်ရက်တွေပြန့်နှံ့လာခြင်းနဲ့ဒီလောက်ရက်တွေကြောင့်တကွာတရားကနေဝေးကွာသွားခြင်းအကြောင်းနဲ့ဆက်နွယ်ပြီးမစီမောဒလစ်လန်တခင်မိန့်ကြားပါတယ်သာသနာ့ဘလောက်ရက်များနဲ့မိမိတို့ကိုယ်ပိုင်အသက်တီထွင်ထားသောကိစ္စများကဘာသာတရားတိုင်းအယူဝါဒလမ်းစဉ်တိုင်းတွင်သက်ဆိုင်ရာဘာသာတရားနှင့်အယူဝါဒ၏အလိုက်ပေါ်ထွန်းခဲ့ပြီးဖြစ်သည်အစ္စလာမ်၏တကယ်ရည်ရွယ်ချက်အမှန်ဖြစ်သောကြံ့ကြံ့ခံခြင်းတန်ရှင်းခြင်းနှင့်စင်ကြယ်ခြင်းထိုတန်ရှင်းစင်ကြယ်မှုကိုအခြေချစိုက်ထူနိုင်ရန်ဓမ္မတော်မြတ်ဆလလောလ္လဟ်အလัยဟိဝါစလမ်ကအလွန်ပြင်းထန်သောဒုက္ခအခက်ခဲများကိုတီးခံတော်မူခဲ့သည်ထိုအခက်ခဲများကိုနဗူဝတ်ဘွဲကုံရရှိထားသောစိတ်နှလုံးသားမှအပအခြားမိသူများတီးခံရန်မဖြစ်နိုင်ပါယခုခါတွင်ထိုတန်ရှင်းစင်ကြယ်မှုကတိမ်မြုပ်ဖုံးကွယ်ခဲ့ပြီးဖြစ်သည်အကျဉ်းထောင်များတွင်ဒုစရိုက်မှုကျူးလွန်သူအများစုမှာမိသည့်ဘာသာဝင်များဖြစ်ကြောင်းသိရအောင်တွား၍ကြည့်ကြကုန်ထိုအခါဒုစရိုက်မှုကျူးလွန်ကြသူများတွင်မွတ်စလင်တို့ကအများစုဖြစ်နေကြောင်းကိုတွေ့ရပေလိမ့်မည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်ဂါနာနိုင်ငံမှာကျွန်တော်တို့ဂျမာတ်ကနိုင်ငံအရာရှိတဦးကအစည်းအဝေးတစ်ခုမှာမိမိကြုံတွေ့ရတဲ့ဖြစ်ရပ်ကိုပြောပြပါတယ်အဲ့ဒီဖြစ်ရပ်ကိုရခင်ကလည်းကျွန်တော်တင်ပြပူပါတယ်သူကအစည်းအဝေးတက်ရောက်လာကြသူတွေကိုကျွန်တော်တို့နိုင်ငံရဲ့အကျဉ်းထောင်တွေမှာထောင်သားအများစုကမွတ်စလင်တွေဖြစ်တာကိုတွေ့ရလိမ့်မယ်ဒါပေမဲ့အဲ့ဒီထဲမှာတဦးတယောက်မှအာမဒီတွေမပါဝင်ဘူးဆိုတာကျွန်တော်ခမားတို့ကိုစိန်ခေါ်ပြီးပြောရဲပါတယ်ဆိုပြီးပြောပါတယ်တကယ်ပဲအကျဉ်းထောင်တွေကိုစစ်တမ်းကောက်ကြည့်တဲ့အခါကျွန်တော်တို့ရဲ့အဲ့ဒီအရာရှိပြောတဲ့စကားကမှန်နေတာကိုတွေ့ရပါတယ်ဒီတော့စစ်မှန်တဲ့တောက်ပင်ယုံကြည်သူတွေဖြစ်တဲ့အာမဒီတွေရဲ့အမတ်လက္ခဏာကအခုလိုရှိရပါမယ်ဒါကပဲအလွန်ကြီးမားတဲ့တဘလစ်သာသနာပြုခြင်းရဲ့အကြောင်းကံဖြစ်လာပါတယ်အကယ်၍ကျွန်တော်တို့ကဒီချက်ကိုမျက်မှောက်ပြုမယ်ဆိုရင်အရေးကိစ္စတိုင်းပြုလုပ်ဆောင်ရွက်ချက်တိုင်းအယောင်ဝယ်ကိစ္စတိုင်းဝန်ထမ်းအလုပ်ကိုင်တိုင်းနေစဉ်အပေးယူကိစ္စတိုင်းမိမိပြောတဲ့စကားတိုင်းစတဲ့ကိစ္စအားလုံးမှာမြင်မာတဲ့ကိုခြင်းတရားကိုပြသသူတွေဖြစ်လာပါလိမ့်မယ်မိမိတို့ပြုတည်ဆောက်တဲ့အဘာဒတ်အစဉ်တန်းကိုလည်းမြင့်တင်သူတွေဖြစ်လာပါလိမ့်မယ်နှလုံးသားမှာတက္ကဝတရားပေါက်ဖွာလာအောင်ကြိုးစားသူတွေဖြစ်လာပါလိမ့်မယ်အလရှမြတ်ကိုကြောက်ရွံ့ယိုကျိုးသူတွေဖြစ်လာပါလိမ့်မယ်ဒီလိုဆိုရင်ဒါကတစ်ဖက်မှာကျွန်တော်တို့ပြုပြင်တဲမှတ်မှုရရှိမဲ့အကြောင်းကံဖြစ်လာမှာဖြစ်ပြီးအခြားတစ်ဖက်မှာအတန်တိတ်တပလစ်သတင်းစကားပို့ဆောင်ခြင်းအတွက်အကြောင်းကံဖြစ်လာပါလိမ့်မယ်မစီမောဒလစ်လန်တခင်မိန့်ကြားတော်မူပါတယ်မတရားကာမမှုကျူးလွန်ခြင်းအရက်သေးစားတောက်စားခြင်းသူတစ်ပါး၏အခွင့်အရေးနှင့်ရပိုင်ခွင့်အားမတရားပြုခြင်းစသည်တို့အပြင်အခြားသောပြစ်မှုကျူးလွန်ခြင်းများစသည်တို့ကိုအမြောက်များကျူးလွန်လာကြပြီးတနည်းဆိုသော၎င်းတို့ကမိမိတို့ကိုအရေးယူမိဖျားသခင်မရှိဟုထင်မြင်ယူဆနေကြသည်အကယ်၍ဘာသာတရားတိုင်းမှဘာသာဝင်တိုင်းလူမျိုးအုပ်စုအသီးသီးစသူတို့ပြုလုပ်နေကြသောကိုခြင်းတရားဖောက်ပြန်မှုများပြစ်မှုကျူးလွန်ခြင်းများချွင်းချက်အနာစာများစသည့်အကြောင်းကိစ္စတို့ပေါ်အသေးစိတ်ဆွေးနွေးမိဆိုလျင်အလွန်ထူထဲသောစောက်တုပ်ဖြစ်သွားပေလိမ့်မည်စဉ်းစားတွေးခေါ်တတ်သူတဦးကမိမိလူမျိုးဘာသာတွေကလူအသီးသီးတို့၏ကိုခြင်းတရားအခြေအနေပေါ်အာယုံဆိုင်စဉ်းစားကြည့်ပြီးထိုသည့်မှန်ကန်သောရလဒ်စီသို့ရောက်ရှိသွားပေလိမ့်မည်ယင်းမှာဂျမ်မြတ်ကုရ်အာန်ကြားရောက်ခြင်း၏အဓိကရည်မှန်းချက်ပန်းတိုင်ဖြစ်သောဂုဏ်သိက္ခာကိုရရှိခြင်းနှင့်မွန်မြတ်ဖြူစင်ခြင်း၏တကယ့်အကြောင်းတရားအမှန်ဖြစ်သောတကွာအပြစ်ဆောင်ခြင်းတရားမှာယနေ့တွင်မရှိတော့ဘဲပျောက်ကွယ်သွားလေပြီဟု၏မွတ်စလင်တို့အတွင်အခြားသူများနှင့်မိမိတို့ကြားတွင်ပိုင်းခြားပေးသောအလွန်အရေးကြီးသည့်အပိုင်းဖြစ်သည့်ကိုခြင်းတရားကောင်းမွန်ရေးအခမ်းကဏ္ဍမှာအလွန်အားနည်းချွတ်ချုံကြခဲ့ပြီဖြစ်သည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်မွတ်စလင်တွေကဒီလိုအခြေအနေမျိုးရှိနေပြီဆိုရင်
အခြားသူတွေအတွက်ဘယ်လိုလုပ်ပြီးတဘလစ်ပြုလုပ်ခြင်းရဲ့အကြောင်းကံဖြစ်ပါတော့မလဲမွတ်စလင်တွေကလောကသားတွေပေါ်မှာဘယ်လိုလုပ်ပြီးတက်ရောက်မှုဖြစ်ပါတော့မလဲဒါရဲ့အကျိုးဆက်ရလဒ်တွေကိုယနေ့ကျွန်တော်တို့မြင်တွေ့နေရပါတယ်ဒါကိုဖြေရှင်းရမယ့်နည်းလမ်းကအာမဒီတွေထံမှာပဲရှိပါတယ်အကယ်၍အာမဒီတွေကပါပြည့်ရင်းသွားပြီဆိုရင်လောကကိုဘသူကထိမ့်သိမ်းကဲတင်ပါတော့မလဲမစီမောဒလစ်လန်တခင်ကိုအလရှမြတ်ပြုထားတဲ့ဂရိတော်တွေကမိသည့်နီးနဲ့မဆိုပြည့်စုံလာပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကသာအလရှမြတ်ပြုထားတဲ့အဲ့ဒီဂရိတော်တွေရဲ့အစိပ်ပိုင်းဖြစ်မပါဝင်ခဲ့ဘူးဆိုရင်အခြားလူအုပ်စုကိုအစားထိုးလိုက်မှာဖြစ်ပြီးသူတို့အားဖြင့်အရှင်မြတ်ပြုထားတဲ့ဂရိတော်တွေကိုဖြည့်ဆည်းပေးပါလိမ့်မယ်အထက်မှာမစီမောဒလစ်လန်တခင်မိန့်ကြားခဲ့တဲ့အခြေအနေမျိုးကျွန်တော်တို့ရဲ့လူအဖွဲ့အစည်းလူပဝန်းကျင်ကဖြစ်လာပြီဆိုရင်ကျွန်တော်တို့ဟာမိမိတို့ရဲ့တက္ကဝတရားနဲ့ကိုကျင့်တရားအရေးသွေးတွေမြင်မာလာစေဖို့အတွက်ဘယ်လောက်တောင်တောကထားဖို့လိုအပ်မလဲဆိုတာစဉ်းစားသင့်ပါတယ်။ဒါတင်မကမိမိတို့ရဲ့မျိုးဆက်သစ်တွေအတွက်သူတို့တွေကောင်းမှုပွားများအားထုတ်ဖို့နဲ့တက္ကဝတရားမှာတိုးတက်လာစေဖို့အတွက်တောကထားဖို့ဘယ်လောက်လိုအပ်လိုက်မလဲ။အလရှမြတ်ချီးမြှင့်ပေးသနာထားတဲ့စီးစိမ်ဥစ္စာတွေငွေကြေးတွေအကြောင်းကံရုပ်ဝတ္ထုပစ္စည်းတွေနဲ့စုထူးစုလက်တွေကနေအကျိုးရယူခံစားမှုမပြုခြင်းကိုတက္ကဝတရားရှိခြင်းလို့ခေါ်ဆိုတာမဟုတ်ကြောင်းတကယ်ကအဲ့ဒီအကြောင်းကံရုပ်ဝတ္ထုပစ္စည်းတွေကနေအကျိုးရယူခံစားမှုမပြုတာကိုကတက္ကဝကနေဝေးကွာခြင်းဖြစ်ကြောင်းအစီမောဒလရှလန်တခင်ကမိန့်ကြားထားပါတယ်အချို့အမိခံပီရစရာတခင်ကြီးတွေဖကီယောဂီတွေတရားကျင့်သူတွေစသူတွေကလူတွေကိုဟန်ဆောင်ပြစားပြီးဖော်ထုတ်ကြွားဝါဖို့အတွက်မိမိတို့ရဲ့ဝေကောင်းစားလာတွေနဲ့အရသာရှိလာတဲ့အစားအစာတွေကိုမသုံးဆွဲပဲစွန့်ပစ်ခြင်းတွေစွန့်လူခြင်းတွေပြုလုပ်တတ်ကြပါတယ်ဒီလိုအဖြစ်လူတွေကမိမိတို့ကိုအလွန်ကောင်းမြတ်သူတွေနဲ့မုတ္တကီတွေဖြစ်အထင်ရောက်စေဖို့ပါပဲမစီမောဒလစ်လန်တခင်မိန့်ကြားတော်မူပါတယ်လူသားအနေနဲ့အချိန်တိုင်းအခြေအနေတိုင်းတွင်ဒဝါဆူတောင်းမှုပြုလုပ်ခြင်း၌ရှိနေအပ်ပေသည်နောက်တစ်ခုကဂျမ်မြတ်ကုရ်အာန်၌အရှင်မြတ်မိန့်ကြားထားတော်မူသလိုအမ်မာဘီနိမတီရဘ်ဘီကာဖဟဒ်ဒစ်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်၏ကောင်းကျိုးချမ်းသာနှင့်ဆက်လျင်းသမျှအသင်သည်ယင်းကိုအမြောက်များဖော်ကျူးပါလေဆိုသည့်မုခဘတ်တော်နှင့်အညီကျင့်သုံးတိဆောက်ရပေမည်အလရှမြတ်ပေးသနာချီးမြှင့်ထားသည့်ကောင်းကြီးမင်္ဂလာများနှင့်အကြောင်းကံရုပ်ဝတ္ထုပစ္စည်းများကိုထုတ်ဖော်ရပေမည်ယင်းတို့ပြုခြင်းဖြင့်အလရှမြတ်ကိုချစ်သောချစ်စိတ်မှလည်းတိုးတက်လာပေလိမ့်မည်အရှင်မြတ်အားနာခံတမှုပြုရန်စိတ်အားထက်သန်မှုတရက်လဲပေါက်ဖွာလာပေသည်အထက်ပါမုခဘတ်တော်တွင်ပါဝင်သောဖဟဒ်ဒစ်တဟဒီစ်ဆိုသည့်စကားလုံးမှာလူသားကနှုတ်ပါးစပ်ကနေအရှင်ကျေးဇူးတော်ကိုထုတ်ဖော်ယဉ်ကျူးခြင်းတစ်ခုတည်းကိုသာခေါ်ဆိုသည်မဟုတ်ပဲလူသားကမိမိခန္ဓာကိုယ်အားဖြင့်လည်းအရှင်ကျေးဇူးတော်ကိုဖော်ပြရပေမည်ဥပမာလူတယောက်ကိုအလရှမြတ်ကကောင်းမွန်လှပသောအဝတ်စားကိုဝတ်ဆင်ရန်တတ်နိုင်စွမ်းကိုပေးထားပါတော့လေ၎င်းကအမြဲတမ်းဂျင်းညော်တွေပေးချန်နေသည့်ဟောင်းနှံသောအဝတ်စားကိုသာဝတ်ဆင်နေမည်ဆိုလျှင်ထို့သောအဟောင်းအဆုပ်တွေကိုဝတ်ဆင်ရခြင်းမှာမိမိမှာတနာစရာကောင်းသူဖြစ်အထင်ရောက်စေရန်ဖြစ်သည်မိမိမှာချမ်းသာကြွယ်ဝသူဖြစ်ကြောင်းအခြားသူမသိစေရန်ဖြစ်သည်ဆိုလျှင်ထိုသူသည်အပြစ်ကျူးလွန်သူပင်ဖြစ်သည်အကြောင်းဆိုသော၎င်းကအလရှမြတ်ဖဇလ်ကျေးဇူးတော်ကိုဖုံးကွယ်ထားလိုသောကြောင့်ဖြစ်သည်ထို့ပြင်မမှန်မကန်ဟန်ဆောင်မှုဖြင့်လှုပ်ဆောင်သောကြောင့်ဖြစ်သည်လှည့်ပြားသောကြောင့်ဖြစ်သည်ထင်အောင်ထင်မှားဖြစ်အောင်လုပ်သောကြောင့်ဖြစ်သည်ဤဒီမှာတတ်ဝင်ယုံကြည်သူ၏ဂုံပုတ်နှင့်လွန်စွာအလန်းဝေးကွာလှပေသည်တမန်တော်မြတ်ဆလလောလ္လဟ်အလိုင်းလမ်းစဉ်မှာရိုးရှင်းလှပြီးတမူထူးကြပါသည်ကိုရောမြတ်ကမိမိတွင်ရှိသောအရာကိုသုံးဆွဲလေးရှိသည်အကယ်၍ကိုရောထံတွင်အလွန်အဖိုးတန်သောအဝတ်စားရှိလျင်ယင်းကိုဝတ်ဆင်ပါသည်မရှိလျင်လည်းမိမိ၌ရှိသောတာမန်ဝတ်ကိုဝတ်ဆင်ပါသည်ကိုရောမြတ်ကရရှိသည့်အဝတ်ကိုဝတ်ဆင်လေးရှိပြီးယင်းကိုစောရကတက်ညီးတွားခြင်းပြုလုပ်လေမရှိပါကြကိုရောကိုမိသည့်အဝတ်ကိုပင်ပေးလာသည်ဖြစ်စေလက်ခံတော်မူလေရှိပါသည်တမန်တော်မြတ်၏ထိုကျင့်ကြံမှုကိုကြည့်ပြီးနောက်ပိုင်းတွင်ရောက်ရှိလာသောလူတို့ကကိုရော၏ယင်းလောက်ရက်တွင်ယတိယဟန်ဝါရဆန်သောအစိပ်ပိုင်းအကိုင်းခတ်များကိုယောနောလာကြလေတော့သည်အချို့ဒရဝေရှ်တရားကျင့်သူများကအသားဟင်းထဲတွင်မြေကြီးများကိုရောထည့်ပြီးစားကြသည်
တခါတွင်ဒရဝစ်တဦးထံသို့လူတစ်ယောက်ကရောက်ရှိသွားရာထိုဒရဝစ်ကမိမိတပည့်အားဧည့်သည်ကိုအစားစားကျွေးမွေးဧည့်ခံပါဟုပြောလေသည်သို့သောထိုဧည့်သည်ကလည်းဒရဝစ်ကိုကျွန်ုပ်ကတော့လူကြီးမင်းနှင့်အတူသာစားလိုပါသည်ဟုတောင်းဆိုလေသည်ထို့သောဖြင့်ဧည့်သည်ကဒရဝစ်နှင့်အတူအစားစားသုံးရန်ထိုင်သောအခါသူ့အတွက်အလွန်ခါသက်သောအရွက်နှင့်အသီးဖြင့်ပြုလုပ်သောဟင်းကိုချကျွေးလေသည်ထို့သောအဓိပ္ပာယ်မရှိသည့်လုပ်ရမျိုးကိုအချို့လူများကလုပ်လေ့ရှိကြသည်ထို့သောလုပ်ရခြင်းမှာလူတို့အားမိမိတို့မှာအဘယ်မျှမွန်မြတ်သောသူတော်စင်များဖြစ်ကြောင်းကိုပြစားရန်အတွက်ဖြစ်သည်တို့ရာတွင်အစ္စလာမ်ကထိုလုပ်ရများကိုထူးခြားသောဂုဏ်ရည်သွေးအဆင့်မြင့်မားခြင်းစသည်တဲတွင်ထည့်သွင်းခြင်းမပြုခြင်းအစ္စလာမ်၏မြင့်မားသောအစဉ်တန်းမှာတက္ကဝါတရားရှိခြင်းပေါ်တွင်မူတည်ပေသည်ယင်းတက္ကဝါအဖြစ်ဝလာယတ်ဝလီသူတော်စင်အစဉ်တန်းကိုရရှိပေသည်ယင်းတက္ကဝါအဖြစ်ကောင်းကင်တမန်များကစကားပြော၏ယင်းအဖြစ်အလရှမြတ်ကကောင်းကင်တမန်မှတဆင့်တည်င်းကောင်းပေး၏ကျွန်ုပ်ကတော့အစ္စလမ်တွင်တင်ချက်အလိုသဘောနှင့်ဆန့်ကျင်သည့်တွင်တင်ချက်မျိုးကိုမပေးပါချေဂျမ်မြတ်ကုရ်အာန်ကကူလူမင်တယီဘတ်တန်ရှင်းသောအရာများမှစားသုံးကြကုန်ဟု၍တွင်တင်ထားပါသည်တို့ရာတွင်၎င်းတို့ကတန်ရှင်းသောအစားအစာထဲတွင်မြေကြီးထည့်ပြီးမတန်ရှင်းသောအစားအစာဖြစ်အောင်ပြုလုပ်ကြသည်ထိုကဲ့သို့လမ်းစဉ်မျိုးသည်အစ္စလမ်ပေါ်ထွန်းပြီးနှစ်ပေါင်းများစွာကြာပြီးနောက်မှပေါ်လာခြင်းဖြစ်သည်၎င်းတို့သည်တမန်တော်မြတ်ဆလလောလ္လဟ်အလိုင်းဝါဆလမ်၏တွင်တင်ချက်များတွင်ထပ်တိုးချဲ့ထွင်သူများဖြစ်ကြသည်၎င်းတို့နှင့်အစ္စလမ်သည်၎င်းကုရ်အာန်သည်၎င်းမိတို့သောဆက်နွယ်မှုများမရှိပါကြ၎င်းတို့သည်မိမိတို့သဘောနှင့်ရှရီယတ်အသစ်ကိုတည်ဆောက်နေကြခြင်းဖြစ်သည်ယင်းလုပ်ရမျိုးကိုကျွန်ုပ်သည်အလွန်အထင်သေးပြီးယွန်ရှာမုန်းတီးပါ၏ကျွန်ုပ်တို့အတွက်တမန်တော်မြတ်ဆလလောလ္လဟ်အလိုင်းဝါဆလမ်သည်အတူယူပွဲစံနမူနာပြရုပ်ဖြစ်ပါသည်ထို့ကြောင့်ကိုရောမြတ်၏လမ်းစဉ်အတိုင်းဖဝါခြေထက်မကွာလိုက်နာရှောက်လန်းခြင်း၌သာကျွန်ုပ်တို့၏ကောင်းမြတ်ခြင်းရှိပေသည်ကိုရောမြတ်၏စံနမူနာနှင့်ဆန့်ကျင်ပြီးမိတို့သောခြေလန်းကိုမျှမလန်းပါလေနှင့်ထိုနည်းတူအိမ်တွင်လူမှုဆက်ဆံရေးကိစ္စများလည်းရှိပါသေးသည်အိမ်တော်ဦးစီးအမျိုးသားများသည်မိမိတို့၏ဇနီးများနှင့်သားသမီးများ၏အရေးကိစ္စများတွင်အမားကျူးလွန်လျက်ရှိကြသည်၎င်းတို့သည်တော်တဲ့မှန်ကန်သောလမ်းမှချွတ်ချော်တိမ်ပါသွားကြလေသည်ဂျမ်မြတ်ကုရ်အာန်၌အာရှိရူဟွန်နာဘီလ်မာရူဖ်ထို့ပြင်သူမတို့နှင့်ကောင်းမွန်စွာဆက်ဆံ၍ဘဝကြောင်းကြပါလေဟု၍ဖော်ပြထားပါသည်ဒီတော့မိမိတို့ကတန်နိုင်စွမ်းရှိတယ်ဆိုရင်ဝေကောင်းစားလာဝေးရပါမယ်တန်နိုင်စွမ်းရှိတယ်ဆိုရင်စားကောင်းတောက်ကောင်းတွေလည်းစားတောက်နိုင်တယ်ဒီလိုပြုလုပ်တဲ့အတွက်တက္ကဝါတရားမှာရောနေသွားမှာမဟုတ်တဲ့အပြင်ပုံမတိုးတက်ကျေပြန့်လာပါလိမ့်မယ်လူမှုဆက်ဆံရေးဆိုင်ရာကိုကျင်တရားတွေနဲ့ပတ်သက်ပြီးတော့ဂျမ်မြတ်ကုရ်အာန်မှာမိမိတို့ရဲ့ဇနီးမိန်းမတွေကိုကောင်းမွန်စွာဆက်ဆံရမယ်အကြောင်းသားသမီးတွေကိုကောင်းမွန်စွာပြုမှုဆက်ဆံပြီးဂရုစိုက်ရမယ်အကြောင်းသားသမီးတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးရမယ်အကြောင်းသားသမီးတွေကိုမှန်ကန်စွာတရဘီယတ်ပဲ့ပြင်တွင်တင်ရမယ်အကြောင်းစတာတွေကိုသင်ပြထားပြီးဒါတွေကိုပြုမှုကျင့်ကြံခြင်းကတက္ကဝါတရားဖြစ်ကြောင်းကိုမိန့်ကြားထားပါတယ်ဒါကြောင့်ဟာကူဂူလာယောဟာကူဂူလ်အီဘာဒ်ကိုပါဒွန်တွဲပြီးပြုလုပ်ဖို့လွန်စွာအရေးကြီးပါတယ်ဒီနောက်မစီမောဒ်အစ္စလမ်တခင်ကမုတ္တကီသည်အလရှမြတ်ထံမှနူရ်အလင်းရောင်ကိုရရှိကြောင်းခုလိုမိန့်ကြားပါတယ်စစ်မှန်သောတက္ကဝါတရားနှင့်အတူအတီတရားကင်းမဲ့မှုကအတူတကွဆု၍မနေနိုင်ခြင်းစစ်မှန်သောတက္ကဝါတရားကမိမိနှင့်အတူနူရ်အလင်းရောင်တစ်ခုကိုထားရှိပါသည်ယင်းနှင့်ဆက်လင်း၍အလရှမြတ်မိန့်ကြားတော်မူသည်မှာယာအယူဟလ္လဇီနာအာမနုတကုလ္လာဟာဝအာမီနူဘီရဆူလီဟီယူတီကုမ်ကိဖလိုင်းနီမီရဟမတီဟီဝယဂျအလ်လကုမ်နူရန်တမ်ရှူနာဘီဟီအိုတဝင်ယုံကြည်သူအပေါင်းတို့အလာအားကြောက်ရွံ့ရိုးချိုးခြင်းတက္ကဝါတရားကိုကျင့်သုံးစောင့်တည်ကြလေကုန်ထို့ပြင်ထိုရှင်မြတ်၏တမန်တော်အားတဝင်ယုံကြည်ကြကုန်ထိုရှင်မြတ်သည်အသင်တို့အားမိမိဂယုဏတော်မှနှစ်ဆကိုချီးမြှင့်ပေးသနာတော်မူပေလိမ့်မည်ထို့ပြင်အသင်တို့အားနူရ်အလင်းကိုပေးသနာတော်မူပေမည်ယင်းအဖြစ်အသင်တို့သည်ရှောက်လန်းကြရပေအံဂျမ်မြတ်ကုရ်အာန်59ချိုး29
ဆိုလိုသည်မှာအိုတပ်ဝင်ယုံကြည်သူအပေါင်းတို့အသင်တို့သည်ယုံကြည်တပ်ဝင်မှုရှိကြမည်ထို့ပြင်အသင်တို့သည်တက္ကဝတရားကျင့်သုံးတည်ဆောက်ခြင်း၌ခိုင်မာမြဲမြံမှုရှိကြမည်ဆိုလျှင်အလရှမြတ်ကအသင်တို့နှင့်အခြားသူများအကြားတွင်တိတာထင်ရှားသောကွဲပြားခြားနားမှုကိုပြသတော်မူပေမည်ထိုပိုင်းခြားဝေခွဲပြမှုမှာအသင်တို့အားနူရအလင်းရောင်တစ်ခုပေးသနာတော်မူပေလိမ့်မည်အသင်တို့သည်ထိုအလင်း၏လမ်းပြမှုဖြင့်မိမိတို့ရှောက်လန်းရမည့်လမ်းအားလုံးကိုဖြတ်ကျော်ရှောက်လန်းကြပေလိမ့်မည်ထိုအလင်းသည်အသင်တို့၏အားလုံးသောလှုပ်ဆောင်ချက်ပြောဆိုချက်စွမ်းရည်တတ္တိများနှင့်အာယုံခံအင်္ဂါများစသည့်အားလုံးတို့ကိုလွှမ်းခြုံပေးလိမ့်မည်အသင်တို့၏အုံနောက်တွင်လည်းအလင်းရောင်ရှိလိမ့်မည်အသင်တို့ပြောဆိုသည်မြလှုပ်ဆောင်သည်မြတွင်အလင်းရောင်ရှိလိမ့်မည်အလရှမြတ်၏လမ်းညွှန်မိန့်ကြားချက်အလိုသဘောနှင့်အညီဘဝလျှောက်လန်းသောလူတစ်ယောက်၏မိသည့်လောက်ရမြမှားယွင်းမိမှာမဖြစ်နိုင်ချေအကယ်၍ထိုသူ၏လောက်ရတစ်ခုခုကမှားယွင်းနေသည်ဆိုလျှင်လည်းယင်းကိုအလရှမြတ်ကပြုပြင်တက်မှတ်ပေးလိမ့်မည်ဆိုလိုတာကသူကိုအစ္စတစ်ဖာအပြစ်လွတ်ရန်စုပန်ခြင်းဘတ်သို့လမ်းညွှန်ပါလိမ့်မယ်မစီမောဒ်အစ္စလမ်သခင်ကြီးမိန့်ကြားတော်မူပါတယ်အသင်တို့စဉ်းစားတွေးခေါ်သောကိစ္စတိုင်းတွင်အလင်းရောင်ရှိလိမ့်မည်အသင်တို့၏မျက်လုံးတွင်အလင်းရောင်ရှိလိမ့်မည်အသင်တို့၏နာနှုတ်ပါးစပ်အသင်တို့၏လက်ခြေနှင့်အသင်တို့လောက်ကိုင်းဆောင်ရွက်သမျှသောအမှုကိစ္စတိုင်းလှုပ်ရှားလှုပ်ဆောင်မှုတိုင်းတွင်အလင်းရောင်နှင့်အေးချမ်းသာယာမှုတို့ရှိလိမ့်မည်အသင်တို့လှုပ်ဆောင်သောလမ်းတိုင်းသည်အလင်းတို့ဖြင့်ပြည့်နှက်လိမ့်မည်အချုပ်ဆိုရသောအသင်တို့၏စွမ်းအရေးချင်းများထွက်ပေါ်ရာလမ်းအသင်တို့၏အာယုံခံအင်္ဂါများထွက်ရာလမ်းစသည့်လမ်းအားလုံးတို့သည်နူရအလင်းတို့ဖြင့်ပြည့်နှက်သွားပေလိမ့်မည်ထို့သောဖြင့်အသင်တို့သည်ဥကောင်းမှခြေစွန်းတိုင်အလင်းဖြင့်ရှောက်လန်းသွားလာရပေအံ့ဆိုလိုတာကအသင်တို့ရဲ့စွမ်းအရေးချင်းတွေကလည်းကောင်းတဲ့အလုပ်ကိုလုပ်လာမှဖြစ်ပြီးအသင်တို့ရဲ့တွေးခေါ်စဉ်းစားမှုကလည်းကောင်းတဲ့ဘက်ကိုသာရွေလျားလာမှဖြစ်တယ်အသင်တို့အုံနောက်ထဲကမကောင်းမှုတွေနဲ့အာကုသိုလ်ဖြစ်စေတဲ့အတွေးတွေကပျောက်လွင့်သွားမှဖြစ်ပြီးကောင်းမှုပြုမဲ့အတွေးတွေသာဝင်လာပါလိမ့်မယ်အဲဒီလိုလူဖွဲ့စည်းမျိုးပေါက်ဖွာလာပြီးဆိုရင်တော့မလွဲဧကန်တက္ကဝတရားပေါ်မှာရှောက်လန်းတဲ့လူဖွဲ့စည်းဖြစ်လာပါတော့တယ်မစီမောဒ်အစ္စလမ်သခင်မိန့်ကြားတော်မူပါတယ်မာရီဖတ်တေကာမီလာပြီးပြည့်စုံသောအတီထူးကိုရရှိပြီးနောက်တွင်မှထိုရာအားလုံးကိုရရှိနိုင်မည်ဖြစ်ကြောင်းရှေးယခင်ကပင်တဘာဝနိယာမရှိလာခဲ့ပေသည်ကြောက်ရွံ့ခြင်းချစ်ခြင်းနှင့်တန်ဖိုးထားမျက်နှိုးခြင်း၏အရင်းမြစ်မှာမာရီဖတ်တေကာမီလာပြီးပြည့်စုံသောအတီထူးပင်ဖြစ်သည်တို့ဖြစ်ရာအကျဉ်သူသည်မာရီဖတ်တေကာမီလာပြီးပြည့်စုံသောအတီထူးကိုပေးရခြင်းခံရပါမူထိုသူအားကြောက်ရွံ့ခြင်းနှင့်ချစ်ခြင်းကိုလည်းအပြည့်အဝပေးရခြင်းခံရပြီဖြစ်ကြောင်းအတက်အမှန်သိလို့ထို့ပြင်အကျဉ်သူသည်ကြောက်ရွံ့ခြင်းနှင့်ချစ်ခြင်းကိုအပြည့်အဝပေးရခြင်းခံရပါမူအကြောင်းယုံမရှိမှုကြောင့်ဖြစ်ပေါ်တတ်သောအပြစ်လုပ်ခြင်းအားလုံးတို့မှကယ်တင်လွတ်မြောက်မှုကိုပေးရခြင်းခံရပြီဖြစ်ကြောင်းတည်နာလေပါလေတို့ဖြစ်၍ကျွန်ုပ်တို့သည်ထိုသည့်ကယ်တင်လွတ်မြောက်ခြင်းကိုရရှိဖို့ရာမိသူ၏အသွေးကိုမှမလိုအပ်သလိုမိသူ၏ကားစဉ်ပေါ်တင်ခံပြီးအသက်ပေးစတဲ့မှုများကိုလည်းမလိုအပ်ချေထို့ပြင်မိတို့သောအပြစ်ကိုစားခံခြင်းကိုမှလည်းမလိုအပ်ချေအမှန်အဖြစ်ကျွန်ုပ်တို့အမှန်တကယ်လိုအပ်သည်မှာမိမိတို့၏စိတ်အလိုအတ္တကိုကုရဘာနီပြုဆွန့်လွတ်အနစ်နာခံခြင်းတစ်ခုကိုသာလိုအပ်ပေသည်ယင်းတို့သောကုရဘာနီကိုလိုအပ်လျက်ရှိကြောင်းကျွန်ုပ်တို့၏စိတ်တဘာဝကခံစားသိရှိလျက်ရှိပေသည်ထို့သောကုရဘာနီဆွန့်လွတ်အနစ်နာခံခြင်းမျိုးကိုအခြားသောစကားလုံးရအစ္စလာမ်ဟုခေါ်ပေသည်အစ္စလာမ်၏အနှစ်သာရပါသောအဓိပ္ပာယ်မှာလိဖြတ်ခြင်းခံရရန်မိမိဦးခေါင်းကိုရှေ့သို့တိုးပေးခြင်းဖြစ်သည်ဆိုလိုသည်မှာအပြည့်အဝစိတ်ကြည်ဖြူကျေနပ်စွာဖြင့်မိမိစိတ်ဝိညာဉ်ကိုဘုရားသခင်ခြေတော်ရင်းသို့တင်ဆက်ခြင်းဖြစ်သည်ထိုသည့်ချစ်ဖွယ်ကောင်းသောအစ္စလာမ်ဆိုသည့်အမီနာမမှာရှရီယတ်တရားဥပဒေ၏အနှစ်ချုပ်နှင့်အမိန့်ပြည့်ညတ်တော်များအားလုံး၏အသက်ဝိညာဉ်ပင်ဖြစ်သည်လိဖြတ်ခံရန်စိတ်ကြည်ဖြူကျေနပ်စွာဖြင့်မိမိဦးခေါင်းကိုရှေ့သို့တိုးပေးဖို့ရာအတွက်ပြေးဝသောချစ်ခြင်းကိုလိုအပ်တောင်းဆိုနေပေသည်ထို့ပြင်ပြေးဝသောချစ်ခြင်းဖြစ်တည်လာဖို့ဆိုရမှာလဲပြေးဝသောဉာဏ်စဉ်အတီထူးကိုလိုအပ်တောင်းဆိုနေပေသည်ဆိုလိုတာကတစုံတရာနှင့်ပတ်သက်ပြီးတည်တည်ချာချာဂဂနနမသိရှိထားဘူးဆိုရင်
အဲ့ဒီအရာကိုဆွဲလန်းချစ်ခင်တဲ့စိတ်ဆိုတာလည်းဖြစ်လာမှာမဟုတ်ပါဘူးတို့ဖြစ်ရာအစ္စလာမ်ဆိုသည့်စကားလုံးကစစ်မှန်သောကူရဘာနီဆွန့်လွတ်အနစ်နာခံခြင်းကိုပြုရန်ပြေဝသောချစ်ခြင်းနှင့်ဉာဏ်စဉ်အတီထူးကိုသာလိုအပ်ပြီးအခြားမိသည့်အရာကိုမျှမလိုအပ်ကြောင်းရည်ညွှန်းလျက်ရှိပေသည်ထိုအကြောင်းအရာဘက်သို့ပင်အလရှမြတ်ကကျမ်းမြတ်ကုရ်အာန်၌ဤသို့ရည်ညွှန်းမိန့်ကြားတော်မူ၏လန်ယနာလလာဟူလူဟူမူဟာဝလာဒီမာဥဟာဝလာကင်ယနာလူဟုတ်တကွာမင်ကွမ်ယင်းတို့၏အသားသည်၎င်းအသွေးသည်၎င်းအလာ၏ထံတော်သို့အလင်းမရောက်ရှိကြအသင်တို့၏တကွာဖြူစင်ဖြောင့်မတ်ခြင်းတရားသာအရှင်မြတ်ထံတော်သို့ရောက်ရှိပေမည်ဂျမ်မြတ်ကုရ်အာန်20ချိုး38ဆိုလိုသည်မှာအသင်တို့ပြုသောကူရ်ဘာနီအသားတော်၎င်းအသွေးတော်၎င်းငါရှင်မြတ်ထံရောက်ရှိသည်မဟုတ်ငါရှင်မြတ်ထံအမှန်တကယ်ရောက်ရှိသည်မှာအသင်တို့ပြုသောကူရ်ဘာနီအနှစ်သာရသာဖြစ်သည်တို့ဖြစ်ရာအသင်တို့သည်ငါရှင်မြတ်ကိုကြောက်ရွံ့ကြကုန်ငါရှင်မြတ်အလို့ငါတကွာတရားကိုကျင့်သုံးတိဆောက်ကြကုန်ဒါသာလျှင်ကျွန်ုပ်တို့ထံကအလရှမြတ်နှင့်အရှင်တမန်တော်မြတ်ပြီးတော့ခေတ်ခါရဲ့အီမမ်ကလူလာတဲ့တကွာတရားဆိုင်ရာစံချိန်စံညွှန်းဖြစ်ပါတယ်ဒီတကွာတရားကြောင့်ကိုပဲကျမ်းမြတ်ကုရ်အာန်မှာအကြိမ်ကြိမ်သွန်သင်ဆုံးမထားပါတယ်ဒီတကွာတရားကိုရရှိဖို့အတွက်လာမည့်ရမ်ဇန်ကာလမှာရိုဇာဥပုသ်တိဆောက်ခြင်းတာဝန်ကိုပြဋ္ဌာန်းထားရခြင်းဖြစ်ပါတယ်ဒီတော့ကျွန်တော်တို့ထဲကကံကောင်းထောက်မသူတွေကတော့အခုကာလမှာကြံရှိနေသေးတဲ့ရိုဇာဥပုသ်တွေကိုတကွာတရားရရှိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဆောင်ထိန်ပါမယ်ဆိုပြီးတန်ဋိဌံချကြသူတွေပဲဖြစ်ပါတယ်။ကုံလွန်သွားတဲ့ရမ်ဇန်လရဲ့ရက်တွေကိုလည်းတကွာတရားကိုရရှိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဆောင်ထိန်ခဲ့တဲ့ရိုဇာဥပုသ်တွေဖြစ်အောင်အလရှမြတ်ပြုလုပ်ပေးတော်မူပါစေ။ပြီးတော့ကျွန်တော်တို့ဟာမိမိတို့ပြောတဲ့စကားတိုင်းနဲ့လှုပ်ဆောင်ချက်တိုင်းကိုအလရှမြတ်ကျင့်တဲ့သက်တော်မူတာနဲ့အညီတိဆောက်ကြရပါမယ်။တခါမှလူတစ်ယောက်ကမစီမောဒလစ္စလမ်တခင်ထံသို့ရောက်ရှိလာပါတယ်။ဒီနောက်အဲ့ဒီလူကတခင်ကြီးကိုလူကြီးမင်းကမိမိကိုယ်ကိုမစီမောဖြစ်ကြောင်းကြေညာတယ်လို့ကြားသိရတယ်။တကယ်ဆိုလူကြီးမင်းကဆာယတ်မျိုးနွယ်ဝင်လည်းမဟုတ်ဘူး။ဒီလိုဆိုရင်ဆာယတ်မျိုးနွယ်ဝင်တဦးကအွမ်မတီတမန်တော်မြတ်၏နောက်လိုက်တဦးထံမှာဘယ်လိုလုပ်ဘိုင်ယူလို့ရပါမလဲဆိုပြီးစောရကတက်မေးမြန်းပါတယ်။တချို့သောဆာယတ်မျိုးနွယ်ဝင်တွေနဲ့ဆာယတ်မျိုးနွယ်ဝင်တွေကိုမြောက်စားတတ်ကြသူတွေကအခုချိန်ထိတိုင်လဲဆာယတ်အနွယ်ဝင်တယောက်ကတာမန်လူတယောက်ထံမှာဘယ်လိုလုပ်ပြီးဘိုင်ယူလို့ရပါမလဲဆိုပြီးစောရကတက်နေကြပါသေးတယ်။ဒါတင်မကတချို့ကလည်းမစီမောက်ပွင့်ပေါ်မယ်ဆိုရင်အာရဗ်တွေထဲကပဲပွင့်ပေါ်ရမှာပေါ့။အာရဗ်မဟုတ်သူတဲကဘယ်လိုပွင့်ရတာလဲ။ကျွန်တော်တို့ကရောဒါကိုဘယ်လိုလုပ်လက်ခံနိုင်မလဲဆိုပြီးအခုထိလဲလူတွေကစောရကတက်နေကြပါသေးတယ်။ဒီလိုစောရကတက်ကြသူတွေဟာကျမ်းမြတ်ကုရ်အာန်ကိုဖတ်ရွတ်ကြပေမယ့်စဉ်းစားတွေးခေါ်မှုမပြုကြပါဘူး။ဒီမေခွန်းတွေအတွက်အဖြေကမူလကပင်ကျမ်းမြတ်ကုရ်အာန်ထဲမှာပါရှိပြီးဖြစ်ပါတယ်။ကျမ်းမြတ်ကုရ်အာန်ထဲမှာအလရှမြတ်ကနဗူဝတ်အစဉ်တန်းကငါရှင်မြတ်ကချီးမြှင့်ခြင်းဖြစ်တယ်။ဖန်ဆင်းကံလူသားကဘယ်မျိုးနွယ်တွေကလူမှသာဒီစင်တန်းကိုရပိုင်ခွင့်ရှိတယ်စသဖြင့်ခွဲခြားတတ်မှတ်ပြောဆိုပိုင်ခွင့်မရှိပါဘူးမစီမောဒလအစ္စလမ်တခင်မိန့်ကြားတော်မူပါတယ်ဘုရားသခင်အလရှမြတ်သည်ရုပ်ပိုင်းဆိုင်ရာကြောင့်တော်၎င်းမျိုးရိုးမြင့်မြတ်မှုကြောင့်တော်၎င်းခြေနဲ့ကြည်ဖြူနှစ်သက်ခြင်းမရှိပါကြအရှင်မြတ်ကတကွာတရားကိုကြည့်ရှုတော်မူလေရှိသည်ဂျမ်မြတ်ကုရ်အာန်တွင်အင်နာအကရမုကွန်အင်ဒလာဟီအတ်ကာကွမ်ဧကံမလွဲအလာ၏အထံတော်တွင်အသင်တို့နှင့်ဂုံတိတ်ခါအရှိဆုံးသောသူမှာကအားလုံးထပ်ပို၍ဖြူစင်ဖြောက်မှတ်သူမုတ္တကီတာဖြစ်၏ဟုမိန့်ကြားထားသည်ဆိုလိုသည်မှာအသင်တို့နှင့်အလရှမြတ်၏အမြင်၌ဂုံတိတ်ခါအရှိဆုံးသောသူမှာအသင်တို့အနက်အားလုံးထပ်ပိုပြီးတကွာတရားအရှိဆုံးသောသူဖြစ်သည်မိမိသည်ဆာယတ်မျိုးနွယ်ဖြစ်သည်မွန်ဂိုလူမျိုးဖြစ်သည်ပထန်လူမျိုးဖြစ်သည်ရှိတ်ဖြစ်သည်စသဖြင့်ဂုံယူပြောဆိုနေကြခြင်းမှာလုံးဝမှားယွင်းသောကိစ္စသာဖြစ်သည်အကယ်၍လူမျိုးကြီးဖြစ်ခြင်းပေါ်ဂုံယူရာဇဒန်းဆိုလျင်ယင်းမှာဘာမျှမဟုတ်အချီးနီးအကျိုးမဲ့သောကိစ္စကိုဂုံယူနေခြင်းသာဖြစ်လိမ့်မည်သေဆုံးပြီးဆိုလျင်လူမျိုးကြီးဖြစ်ခြင်းမဖြစ်ခြင်းအမျိုးမြတ်ခြင်းမမြတ်ခြင်းစသည်တို့အားလုံးမှာလည်းအချီးနီးဖြစ်သွားပေသည်အလရှမြတ်ကမိသူသည်အမျိုးမြတ်သည်
လူမျိုးကြီးဖြစ်သည်ကိုကြည့်ရှုခြင်းမရှိကြထို့ပြင်မိသူတဦးတယောက်မျှလည်းမြတ်သောအမျိုးမှဆင်းသက်လာသူဖြစ်သောကြောင့်ကယ်တင်လွတ်မြောက်မှုကိုမရရှိနိုင်ကြတမန်တော်မြတ်ဆလလောလ္လဟ်အလိုင်းကဖာတီမာသခင်မအားအိုဖာတီမာအသင်မသည်နဗီတမန်တော်၏သမီးဖြစ်ခြင်းပေါ်ဂုဏ်ယူဝင်ကြွားခြင်းမဖြစ်လေနှင့်အလရှမြိတ်အမြင်တွင်အမျိုးမြတ်ခြင်းကဘာမျှမဟုတ်ချေအရှင်မြတ်သည်အမျိုးမြတ်ခြင်းလူမျိုးကြီးဖြစ်ခြင်းစသည်တို့ကိုဂယုစိုက်ကြည့်ရှုခြင်းမရှိကြဟုမိန့်တော်မူလေ၏ဒီတော့ဟာဇရတ်ဖာတီမာသခင်မအတွက်တောင်တမန်တော်မြတ်ကအခုလိုမိန့်ကြားထားသေးတယ်ဆိုရင်တခြားဘယ်သူကမိမိတို့ကိုအမျိုးမြတ်ပါတယ်လို့ဝင်ကြွားလို့ရနိုင်ပါမလဲသခင်ကြီးမိန့်ကြားပါတယ်ဂုံစင်တန်းများကိုရရှိပိုင်ဆိုင်ကြသူများမှာတက္ကဝတရားကျင့်သုံးတိဆောက်သည့်အတွက်ရရှိကြခြင်းဖြစ်သည်လောကတွင်မြင်တွေ့ရသည့်လူမျိုးမတူခြင်းရုပ်ရည်နှင့်အသားရောင်မတူခြင်းစသည်တို့မှာတဦးနှင့်တဦးမှတ်မိသိရှိနိုင်ကြရန်ဖြစ်သည်ယင်းနှင့်ဖျားသခင်အရှင်မြတ်အကြားတွင်မိတို့သောပတ်သက်ဆက်နွယ်မှုများမရှိကြအလရှမြတ်ချစ်ခြင်းကိုတက္ကဝတရားတိဆောက်ခြင်းဖြစ်တာရရှိနိုင်ပေသည်တက္ကဝတရားကသာလျှင်ဝိညာဉ်ပိုင်းဆိုင်ရာမြတ်မားသောအဆင့်ဘက်သို့တက်လှမ်းနိုင်ရန်အကြောင်းကံဖြစ်ပေသည်ဥပမာလူတစ်ယောက်ကဆဲမျိုးနွယ်တွေကဖြစ်ပါလျက်ခရိယန်ဖြစ်သွားပြီးတမန်တော်မြတ်ကိုဆဲရီပုတ်ခတ်စော်ကားသည်ရှိသောထို့ပြင်အလရှမြတ်ပြဋ္ဌာန်းထားသည့်အမိန့်တော်များကိုအတရေဖြတ်စော်ကားပုတ်ခတ်တိုက်ခိုက်သည်ရှိသောအလရှမြတ်ကထိုသူအားတမန်တော်မြတ်၏မျိုးနွယ်ဝင်ဖြစ်ခြင်းကြောင့်ကဲတင်လွတ်မြောက်မှုကိုပေးလိမ့်မည်သူကပုံသို့ဝင်ရောက်ရလိမ့်မည်ဟုမိသူပြောဝန်ပါသည်။ဂျမ်မြတ်ကုရ်အာန်၌အလရှမြတ်မိန့်ကြားတော်မူသည်မှာအင်နဒ်ဒီနာအင်ဒလ္လာဟီလ်အစ္စလာမ်ဧကစင်စစ်ဒင်းသာသနာဟူသည်အလာဟ်ထံတော်တွင်အစ္စလာမ်သာလင်ဖြစ်၏ဂျမ်မြတ်ကုရ်အာန်3ချိုး20မိသူမဆိုခရစ်ယာန်ဖြစ်သွားမည်ယဟူဒီဖြစ်သွားမည်အာရီယာစမတ်ဂိုင်းဝင်ဖြစ်သွားမည်ဆိုလျှင်၎င်းတို့သည်ဖျားသခင်အမြင်တွင်ဂုဏ်သိက္ခာပေးထိုက်သူများမဟုတ်ချေအလရှမြတ်ကလူမျိုးနွယ်ဇာတိစသည့်မတူကွဲပြားမှုများကိုလုံးဝအရေးမဆိုင်ပြစ်ပယ်ထားပြီးဖြစ်သည်ဤသို့လူမျိုးအသားရောင်ရုပ်ရည်စသည်တို့မတူကွဲပြားရခြင်းမှာလောကအတွက်တတ်မှတ်ချက်တစ်ခုဖြစ်ပြီးတဦးနှင့်တဦးအပြန်အလှန်မှတ်မိသိရှိရန်အလို့ငါဖြစ်သည်ကျွန်ုပ်အသေးချာစဉ်းစားဆင်ခြင်ပြီးဖြစ်သည်ကအလရှမြတ်၏အမြင်တွင်နံတရားဆိုင်ရာအဆင့်မြင့်မားတိုးတက်စေသည့်အကြောင်းကံမှာတက္ကဝတရားသာလျှင်ဖြစ်သည်မုတ္တကီဖြစ်မည်ဆိုလျှင်ဂျနတ်သို့ဝင်ရောက်ရလိမ့်မည်ယင်ကိုအလရှမြတ်ကဆုံးဖြတ်ထားပြီးဖြစ်သည်အလရှမြတ်၏အမြင်တွင်ဂုဏ်သိက္ခာရှိသူမှာမုတ္တကီသာလျှင်ဖြစ်ပေသည်အင်နမာယတကဘလုလ္လာဟူမင်နလ်မုတ္တကီအမှန်ပင်အလာသည်မုတ္တကီဖြူစင်ဖြောင့်မတ်သူများကိုသာလျှင်လက်ခံတော်မူ၏ဂျမ်မြတ်ကုရ်အာန်9ချိုး28မုတ္တကီတို့၏ကျင့်ကြံအားထုတ်မှုများနှင့်ဒွါဆူတောင်းများသည်သာလက်ခံခြင်းခံရပေသည်တို့ရတွင်အထက်ပါမုခဘတ်တော်တွင်မင်နတ်ဆိုင်ယီဒင်ဆယတ်များထံမှသာကျင့်ကြံတိဆောက်မှုများနှင့်ဆူတောင်းများကိုလက်ခံမည်ဟုအရှင်မြတ်ကမိန့်ကြားထားခြင်းမရှိကြတဖန်မုတ္တကီတို့၏ဂုဏ်ပုဒ်ဖြင့်အရှင်မြတ်မိန့်တော်မူသည်မှာဝမန်ယတ်တကလ္လာဟာယဂျအလ်လဟူမခရဂျန်ဝယရဇုကဟူမင်ဟိုင်ဆူလာယဟ်တဆစ်ထိုမှတပါအကျဉ်သူသည်အလတ်အားကြောက်ရွံ့လျင်အရှင်မြတ်သည်ထိုသူအတွက်ကဲတင်ခြင်း၏တစုံတရာသောလမ်းကိုပြုလုပ်ပေးတော်မူ၏ထိုပြင်ရှင်မြတ်သည်သူ့အားသူထင်မှတ်မထားသောနေရာမှရဇစ်ရိတ်ခါကိုပေးသနာတော်မူ၏ဆိုလိုသည်မှာမုတ္တကီတို့သည်ကြက်တဲခတ်ခဲမှုအားလုံးတို့မှတွမြောက်မှုကိုရရှိကြသည်သူတို့သည်ထင်မှတ်မထားသောနေရာများမှရဇစ်ရိတ်ခါများကိုရရှိကြပေသည်တို့ဖြစ်ရာထိုဂရီတော်သည်ဆယတ်များအတွက်သာပြုထားခြင်းပါလောဒိုရီမဟုတ်မုတ္တကီများအတွက်ပါလောတဖန်မုတ္တကီတွေသာလျှင်အလရှမြတ်၏အဆွေခင်မွန်းဖြစ်ကြသည်ဟု၍ဂျမ်မြတ်ကုရ်အာန်တွင်ဖော်ပြထားပါသည်ဤဂရီတော်မှာလည်းဆယတ်တို့အတွက်တီးသန့်သတ်မှတ်ထားသည်မဟုတ်ပါချေဝလာယတ်ဝလီသူတော်စင်ဖြစ်ခြင်းထက်ပိုပြီးကောင်းမွန်သောမိသည့်အစဉ်တန်းရှိပါဦးမည်နီထိုသည့်ဝလီသူတော်စင်အစဉ်တန်းကိုလည်းမုတ္တကီသာလျှင်ရရှိပေသည်အချို့ကဝလာယတ်မှာနဗူဝတ်ထက်တာလွန်ကြောင်းပြောကြပြီးနဗီတမန်တော်တစ်ပါး၏အတွင်း၌ရှိသောဝလာယတ်ကသူကိုယ်တိုင်ထက်ပိုမိုမြတ်မားသည်ဟုဆိုကြလေ၏နဗီတမန်တော်၏ခန္ဓာကိုယ်မှာနှမျိုးသောအရာဖြင့်ဖွဲ့စည်းထားခြင်းဖြစ်သည်
ယင်းမှာနဘူဝတ်နှင့်ဝလာယတ်ဖြစ်သည်နဘူဝတ်အဖြစ်ရှရီယတ်ဆိုင်ရာအမိန့်ပြညတ်တော်များကိုဖန်ဆင်းကံလူသားတို့အားချမှတ်ပေးရပြီးယင်းတို့နှင့်ဘုရားသခင်အလရှမြတ်၏ကြားတွင်ဆက်နွယ်မှုကိုတိဆောက်ပေးသည်တဖန်အလရှမြတ်မိန့်ကြားတော်မူ၏ဇာလီကလ်ကီတာဘူလာရိုင်ဘာဖီဟီဟူဒလ်လ်မုတ္တကင်ဤသည်ထိုကျမ်းတော်သည်ယင်း၌မိတို့သောတန်တရားပွားဖွယ်ရာများမရှိမုတ္တကီဖြူစင်ဖြောင့်မတ်သူတို့အားလမ်းညွှန်မှုပေးသောကျမ်းတော်ဖြစ်၏ကျမ်းမြတ်ကုရ်အာန်2:3ဤမုခဘတ်တော်တွင်ဟူဒလ်လ်မုတ္တကင်ဟူ၍ဖော်ပြထားပြီးဟူဒလ်လ်ဆယီဒီန်ဟူ၍မဖော်ပြထားခြင်းတဘောကဘုရားသခင်သည်တက္ကဝတရားတိဆောက်ခြင်းကိုပိုမိုလိုလားတော်မူပေသည်ထို့ကြောင့်ထိုဆယတ်မျိုးနွယ်ဝင်အနေနဲ့တက္ကဝတရားဘက်သို့လာရောက်ရန်ပိုမိုလိုအပ်ပေသည်အကြောင်းမူသူသည်မုတ္တကီတို့၏သားသမီးအဆက်အနွယ်ဖြစ်သောကြောင့်ပင်သို့ဖြစ်ရာထိုဆယတ်မျိုးနွယ်ဝင်ကအားလုံးထက်ပိုပြီးတာဝန်ရှိသည်မှာသူ့နေဖြင့်အခြားသူတွေထက်ပိုပြီးဥစွာတက္ကဝဘက်သို့လှမ်းလာရပေမည်ထို့သောမဟုတ်ပဲဤသည့်ဂုဏ်သိက္ခာမှာမိမိတို့၏ရပိုင်ခွင့်တစ်ခုသဘောဖြင့်ပေးကိုပေးရမည်ဟုအရှင်မြတ်နှင့်စင်မခင်းအပ်ပေအရှင်မြတ်ကထိုဂုဏ်သိက္ခာကိုမိမိအလိုရှိသောသူအားပေးသနာချီးမြှင့်တော်မူ၏ဇာလီကာဖဒလုလ္လာဟီယူအတီဟီမန်ယရှာဝလ္လာဟူဇုလ်ဖဒလ်အဇီမ်ဤသည်အလရှမြတ်ဖဇလ်ကျေးဇူးတော်ဖြစ်၏ထိုရှင်မြတ်သည်ယင်းကိုမိမိနှစ်လိုတော်မူသောသူအားပေးသနာတော်မူ၏ထို့ပြင်အလာသည်အလွန်ကြီးကျယ်သောကျေးဇူးတော်ရှင်ဖြစ်တော်မူ၏ကျမ်းမြတ်ကုရ်အာန်60:5ထိုကိစ္စမှာအဘယ်သို့နည်းဆိုလျင်ယဟူဒီတို့ကဗနီအစ္စမာအီလ်တို့ကအဘဲကြောင့်နဗူဝတ်ရရှိရသည်နည်းဆိုသည့်စောရကကဲ့သို့ဖြစ်သည်တို့ရာတွင်ယင်းတို့မသိရှိကြသည်မှာတိလ်ကလ်အယာမူနူဒါဝီလူဟာဘိုင်နန်နာစ်ဤနေ့ရက်များကိုငါတို့သည်လူသားများအကြားတွင်တလဲ့စီပြောင်းလဲမှုဖြစ်စေတော်မူ၏ဟု၍ကျမ်းမြတ်ကုရ်အာန်၌မိန့်ကြားထားပေသည်မိသူမဆိုဘုရားသခင်နှင့်တိုက်ခိုက်သည်ဆိုလျှင်ထိုသူသည်ဆွန့်ပစ်ခြင်းကိုခံရလိမ့်မည်အရှင်မြတ်ကလူတိုင်းကိုမေးမြန်းစစ်ကြောနိုင်တော်လဲအရှင်မြတ်အားမိသူတဦးတယောက်ကမျှမေးမြန်းစစ်ကြော၍မရနိုင်ကြဒီနောက်မစီမောဒ်လိုင်စလန်သခင်ကမိမိရရှိတဲ့အစဉ်တန်းနဲ့ဆက်လင်းပြီးလူတွေရဲ့စောရကကိုပြန်လည်ဖြေကြားလျက်အခုလိုမိန့်ကြားပါတယ်တမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ပွင့်ပေါ်လာသောအခါကိုတော်ကမိမိသည်တမန်တော်ဖြစ်ကြောင်းကိုကြွေးကြော်ကြေညာ၏ထိုချိန်ကအရေဘီယာရှိယဟူဒီပညာရှင်များစွာတို့သည်လူတို့၏အထင်မြင်တွင်မုတ္တကီဖြူစင်ဖြောင့်မတ်သူများနှင့်အပြစ်ရှောင်သူများအဖြစ်ကြော်စိုးနေခြင်းဖြစ်သည်တို့ရာတွင်ယင်းကိုထောက်ရှုပြီး၎င်းတို့သည်ဖျားသခင်အလရှမြတ်၏အမြင်တွင်လည်းမုတ္တကီများဖြစ်လိမ့်မည်ဟုယူဆ၍မရကြအလရှမြတ်ကမိမိအမြင်တွင်တက္ကဝတရားရှိပြီးဖြူစင်သစ္စာရှိကြသူများအကြောင်းကိုသာမိမိကျမ်းတွင်ဖော်ပြတော်မူ၏ထိုယဟူဒီပညာရှင်များကတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်၏ကြေညာချက်ကိုကြားသိရသောအခါလူတို့အတွင်း၌၎င်းတို့အားယခင်လိုချီးကျူးဂုဏ်ပြုဩဘာပေးခြင်း၌ယုံနေလာသည်ကိုမြင်သောအခါ၎င်းတို့ကတမန်တော်မြတ်၏ကြေညာချက်ကိုညှင်းပယ်လိုက်ကြပြီးအမှန်တရားကိုလက်မခံခဲ့ကြခြင်းယခုစဉ်းစားကြည့်ကြကုန်လူတို့၏အမြင်တွင်ထိုယဟူဒီပညာရှင်တို့မှာမုတ္တကီများဖြစ်နေကြသည်တို့ရာတွင်သူတို့သည်စစ်မှန်သောမုတ္တကီများမဟုတ်ကြကြစစ်မှန်သောမုတ္တကီဆိုသည်မှာမိမိငွေဝင်လန်းပျောက်ကွယ်သွားမည်ဆိုရင်လည်းမိမိဂုဏ်သိက္ခာများကိုဆုံးရှုံးပြီးနှိမ့်ချသေးသိမ်သွားမည်ဆိုရင်လည်းအသက်ပင်ဆုံးရှုံးရမည်အရေးနှင့်ရင်ဆိုင်ရပါလျင်လည်းငတ်မွတ်ခေါင်းပါမှုဘေးနှင့်ရင်ဆိုင်ရပါလျင်လည်းထိုသူသည်အလရှမြတ်ကိုကြောက်ရွံ့ယိုကျိုးလျက်ထိုသည့်ဆုံးရှုံးနစ်နာမှုများအားလုံးကိုခံယူလိမ့်မည်ဖြစ်ပြီးအမှန်တရားကိုဖုံးကွယ်ထိန်ချန်လိမ့်မည်မဟုတ်ချေတို့ဖြစ်ရာမုတ္တကီအဓိပ္ပာယ်မှာထိုတို့မဟုတ်ပါချေယင်းမှာယနေ့ခါတွင်မော်လဗီတို့သည်အဖြစ်မှန်နှင့်ဆန့်ကျင်၍အဖြစ်မှန်နှင့်လုံးဝမကိုက်ညီသောအကြောင်းအရာကိုလိမ်ညာပြီးပြောဆိုလျင်လည်းခိုးဝတ်သောအလုပ်ကိုလုပ်လျင်လည်းမိမိတို့ပြောဟောသောစကားများတရားများနှင့်အညီလက်တွေ့ကျင့်သုံးမှုမရှိလျင်လည်းထိုသူသည်အများမြင်၌မုတ္တကီဖြစ်သတ်မှတ်ခြင်းကိုခံရပေသည်လူတစ်ယောက်ကမိမိကိုယ်ကိုမွတ်စလင်ပါဟုပြောယုံဖြင့်ယင်းကိုတက္ကဝတရားဟုမခေါ်ဆိုနိုင်ကြတက္ကဝတရားတွင်အဆင့်များစွာရှိပေသည်ထိုတက္ကဝအဆင့်များအားလုံးကိုပြေဝစွာဖြတ်ကျော်မှုမရှိပါကထိုသူသည်မုတ္တကီမဖြစ်နိုင်ကြမိ
မိသည့်အရာဝတ္ထုပစ္စည်းမဆိုယင်း၌ပြုတ်ဝတ်သောအရာခတ်သိမ်းကိုအပြည့်အဝကျင့်သုံးလှုပ်ဆောင်ပါကပြေဝတိုးတက်မှုကိုရရှိပေသည်ဥပမာအလွန်စားလောင်နေသောလူတစ်ယောက်ကမုတ်တကိုက်နှင့်ရေတစက်သာတောက်လျင်အစာပြေလိမ့်မည်မဟုတ်ချေမော်လဝီတွေကမိတို့ဟာဘယ်လောက်ထိအသိပညာကျွယ်ဝတယ်ဆိုပြီးဂုဏ်ယူဝင်ကြွားနေကြပါတယ်ဒါပေမဲ့တကယ်မှာတော့တက္ကဝါတရားဆိုတာကမိမိဘယ်လောက်ပညာတတ်တယ်လဲဆိုတဲ့အပေါ်မှာမူတည်ခြင်းမဟုတ်ပဲမိမိတတ်ထားတဲ့အသိပညာနဲ့အညီလက်တွေ့ကျင့်သုံးတည်ဆောက်ခြင်းအပေါ်မှာပဲမူတည်ပါတယ်လူတစ်ယောက်ကမော်လဝီဖြစ်ရုံအလွန်ကြီးကျယ်ခမ်းနားတဲ့ပညာရှင်ကြီးဖြစ်ရုံနဲ့တကယ်ပညာရှိတစ်ယောက်ဖြစ်မသွားနိုင်ပါဘူးဥပမာလူတစ်ယောက်ကအစာငတ်နေပြီရေငတ်နေပြီဆိုရင်မုတ်တကိုက်နဲ့ရေတစက်တောက်ရုံနဲ့အစာပြေမီမဟုတ်ပဲအသက်ရှင်နိုင်ဖို့ဝါလင်စွာအစာစားပြီးရေကိုလည်းအဝတောက်သုံးဖို့လိုအပ်ပေသည်ထိုနည်းတူတက္ကဝါတရားသည်လည်းဖြစ်၏လူတစ်ယောက်ကတက္ကဝါတရားကိုယင်း၌ရှိသောရှုထောင့်အသွယ်သွယ်မှပြေဝစုံလင်အောင်လက်တွေ့ကျင့်သုံးခြင်းမရှိသေးသမျှထိုသူသည်မုတ္တကီမဖြစ်နိုင်ကြထို့သောမဟုတ်လျင်မယုံကြည်တွေ့ဖီသူတယောက်ကိုယ်တောင်ကျွန်ုပ်တို့သည်သူ့အားမုတ္တကီဟုခေါ်ဆိုနိုင်ပေသည်အကြောင်းမူသူထံတွင်ရှုထောင့်တစ်ခုခုတွင်တက္ကဝါနှင့်ဆိုင်သောအလားတရားအရေးချင်းတစ်ခုခုရှိလိမ့်မည်ဖြစ်သောကြောင့်ပင်အလရှမြတ်ကအမိုက်အမောင်မကောင်းတာကြီးပဲစုတီနေသူဟု၍မိသူတဦးတယောက်ကိုမျှဖန်ဆင်းထားသည်မဟုတ်ချေအ ਨੇ နှင့်များလူတိုင်းတွင်ကောင်းတာတစ်ခုမဟုတ်တစ်ခုရှိကြပေသည်မယုံကြည်သူ၏အတွင်း၌တက္ကဝါ၏အစိတ်ပိုင်းတဲကတစ်ခုဖြစ်သောကောင်းတာတစ်ခုခုရှိလျင်လည်းသူ့ကိုထိုရာကအကျိုးပြုနိုင်မည်မဟုတ်ချေသူထံတွင်နှလုံးသားကိုလင်းဝင်းစေနိုင်သည့်ပြည့်စုံလုံလောက်သောအတိုင်းအတာအထိကောင်းမှုများရှိရပေမည်ဆိုလိုတာကအထက်မှာတင်ပြခဲ့သလိုပဲသူထံမှာဟာကူကုလ်လာယောဟာကူကုလ်အီဘာဒ်ပါတွန်တွဲပြီးတည်ရှိရပါမယ်အလရှမြတ်ကကျင့်တဲ့သဘောတူနှစ်သက်သည်ဆိုလျင်လူသားသည်အမျိုးမျိုးသောမကောင်းမှုများမှလွတ်မြောက်မှုကိုရရှိပေလိမ့်မည်မွတ်စလင်များစွာရှိကြပြီး၎င်းတို့ကမိမိတို့သည်ရိုဇာဥပုပ်မဆောင်လို့လားနမတ်ဝမပြုလို့လားစသဖြင့်ပြောဆိုတတ်ကြသည်တို့ရာတွင်ရိုဇာထားယုံနမတ်မပြုယုံဖြင့်လူတဦးသည်မုတ္တကီဖြစ်မသွားပါချေအမှန်အဖြစ်တက္ကဝါဆိုသည်မှာအခြားအရာတစ်ခုဖြစ်သည်လူသားကဘုရားသခင်လာရှမြတ်အားဥထိပ်ပန်းစင်ခြင်းမပြုပါမူအရှင်မြတ်အားဥထိပ်ပန်းစင်မှုပြုရာတွင်မိမိဆွေမျိုးသားချင်းများဖြစ်စေသားသမီးဇနီးမယားဖြစ်စေမိဘဖြစ်စေမိတ်ဆွေဖြစ်စေတငယ်ချင်းဖြစ်စေခေါင်းဆောင်ဖြစ်စေစသူတို့အားလုံးကိုအလရှမြတ်နှင့်ရှင်လာသည့်အခါအရှင်အားချစ်ခင်ကြောက်ရွံ့စိတ်ဖြင့်အဆက်မဖြတ်ပါမူဘုရားသခင်အလရှမြတ်အလို့ငါအမျိုးမျိုးသောဂုဏ်တိတ်ခါကြားရခြင်းများကိုမခံယူပါမူထိုသူအားမုတ္တကီဟုခေါ်ဆို၍မရကြဂျမ်မြတ်ကုရ်အန်တွင်မုတ္တကီတို့အတွက်အလွန်ကြီးမားသောဂရုတော်များကိုပေးထားပြီး၎င်းတို့ကလည်းမိမိတို့စွမ်းရှိသမျှအစွမ်းကုန်တက္ကဝါတရားကိုထိမ့်သိမ်းစောင့်ရှောက်ကြပေသည်လူသား၏တဘာဝစွမ်းများကကောင်းစွာလှုပ်ရှားလှုပ်ဆောင်နိုင်သေးသမျှကာလပတ်လုံးဒုံဝအုတ်တုံတက္ကဝါတရားပေါ်တွင်ယက်တည်ရမည်သူတွင်စွမ်းကုန်ခန်းပြီးအစွမ်းစမရှိတော့သည့်အချိန်ထိတိုင်တက္ကဝါပေါ်တွင်ယက်တည်ရမည်ထို့နောက်တစ်ဖန်သူ့နေနှင့်အလရှမြတ်ထံမှနောက်ထပ်စွမ်းများကိုတောင်းခံပြန်သည်ပမာအဖြစ်ဂျမ်မြတ်ကုရ်အန်လာမုခဘတ်တော်ဖြစ်သည့်အီယာကာနာအဘူဒူဝအီယာကာနစတိုင်ကျွန်တော်မျိုးတို့သည်အရှင်ကိုယ်သာလျှင်ခောက်ဖို့ကိုးကွယ်ကြပြီးအရှင်မြတ်ထံတော်မှသာလျှင်ကုညီဆောင်မမှုကိုတောင်းခံပါ၏ဆိုသည့်မုခဘတ်တော်တွင်ထိုအကြောင်းကိုဖော်ပြထားပါသည်ဆိုလိုသည်မှာအီယာကာနာအဘူဒူကျွန်တော်မျိုးတို့သည်မိမိအလုံးစုံကျွန်တော်မျိုးတို့သည်မိမိအစွမ်းအလုံးစုံဖြင့်အားထုတ်ကြိုးပမ်းပြီးမိသည့်စွမ်းအားခွန်အားနှင့်လုံနိုင်စွမ်းကိုမျှချမ်းမထားပါကြ။ဤယာကနစတိုင်ကျွန်တော်မျိုးတို့သည်ရှေ့ဆက်အားထုတ်နိုင်ရန်နောက်ထပ်စွမ်းအားများကိုအရှင်ထံမှတောင်းခံပါ၏။ဗမာဆိုသောဟာဖစ်ရှီရာဇီကဗျာပိုက်တစ်ခုတွင်လာရှိတကဲ့သို့သည်ကျွန်ုပ်တို့သည်အရှင်ကျေးဇူးပြုမှုမရှိပါလျင်ထိုသည့်မြတ်မာသောအဆင့်တို့တိုင်ရောက်ရှိနိုင်မည်မဟုတ်ချေ။တို့ဖြစ်ရာအသေးချာမှတ်သားထားကြကုန်။အလရှမြတ်၏အမြင်တွင်မုတ္တကီဖြစ်ဖို့ဆိုရာမှာတီးခြားအကြောင်းအရာတစ်ခုဖြစ်ပြီးလူသားတို့၏အမြင်တွင်မုတ္တကီဖြစ်ဖို့ဆိုရာမှာတီးခြားအကြောင်းအရာတစ်ခုဖြစ်ပေသည်သခင်ယေရှုလက်ထက်တွင်သခင်ယေရှုအားရန်ပြုဆန့်ကျင်မှုများကတိုးတက်လျက်ရှိပြီးယဟူဒီပညာရှင်တို့၏အမြင်၌
ဂျူးပြည်သူလူထုကိုအပြစ်ရှောင်သူဖြူစင်ဖြောင့်မတ်သူမွတ်တကီများအဖြစ်ယုံကြည်မှတ်ယူထားကြသည်သို့သောအမှန်အဖြစ်ထိုဂျူးလူထုကပင်သခင်ယေရှုအားယံပြုဆန့်ကျင်ခဲ့ကြခြင်းဖြစ်သည်တမန်တော်မြတ်ဆလလောလ္လဟ်အလိုင်းလက်ထက်တွင်လည်းထိုနည်းတူပင်ဖြစ်သည်ကိုရောလက်ထက်တွင်လည်းလူတို့တွင်မာမာနထောင်လွှားခြင်းမောက်မာခြင်းဟန်ဆောင်ပြစားခြင်းစီးနှဲတွန့်တိုခြင်းဖြုံတီးခြင်းကြွားဝါခြင်းမိမိတို့ကိုယ်အထင်ကြီးခြင်းစသည့်မကောင်းမှုများက၎င်းတို့အားတမန်တော်မြတ်ကိုလက်ခံရန်အဟံတားဖြစ်စေခဲ့သည်အချုပ်ဆိုရသောတကွာတရားသည်လှုပ်ဆောင်ရန်အလွန်ခက်ခဲပြီးအကယ်၍အလရှမြတ်ကတစုံတဦးကိုတကွာတရားချင်းမြတ်လိုက်ပြီးဆိုလျှင်ယင်းနှင့်တူတကွာတရား၏အရေးလက္ခဏာများကိုလည်းတပါးရီထဲသွင်းပေးတော်မူလေသည်အမှန်မှာကအမှန်တရားတို့မိသည်ပေါ်လွင်ထင်ရှားလာသောအခါယင်းအမှန်တရားကိုမိသူမဆိုဘာအကြောင်းမှမရှိဘဲစန့်ကျင်ညှင်းပယ်ပါလျင်ဘုရားသခင်ရှင်မြတ်ဘက်ကပြသသောစင်ញင်တော်အတိညာဉ်နှင့်ရှင်သည့်တတ်သေးအမတ်လက္ခဏာများကိုပယ်ဖြတ်ပြီးဆိုပါလျင်ထိုသူအားအဒုလျင်မုတ္တကီဟုခေါ်ဆိုနိုင်ပါမည်နီမုတ္တကီဖြစ်ဖို့ရာစောက်တရားမရခံစားချက်ရှိမှသာရရှိနိုင်ပေသည်ဒီနောက်မစီမောဒလိုင်စလန်တခင်ကြီးကမိမိပွင့်ပေါ်ကြွားမြန်းလာခြင်းနှင့်ဆက်လင်းပြီးအခုလိုမိန့်ကြားပါတယ်လူတစ်ယောက်သည်နှစ်ပေါင်း24နှစ်တိုင်တိုင်ညအခါများတွင်မိမိဘာသာလောက်ကျန်ထားသောစကားတစ်ခုခုကိုဖန်တီးလျက်နနက်ရောက်သောအခါမိမိသည်ဘုရားသခင်ဘက်မှထိုသောဝဟီပြရိတ်များကိုရရှိပါသည်ဟုကြွေးကြော်မိဒို့တိုင်အောင်ဘုရားသခင်ကသူ့အားဖန်ဆီးမှုမပြုဘဲလွတ်ထားခြင်းခံရသူမျိုးကဘာပေါ်တွင်ရှိဘူးပါသလုံးထို့သောသာရှိမည်ဆိုလျှင်လောက၌အတိညာမှောင်မိုက်မှုလမ်းလွဲလမ်းမမှုသာကြီးစိုးလာပေလိမ့်မည်ဖန်ဆင်းကံလူသားတို့သည်ပျက်စီးသွားကြပေလိမ့်မည်မုတ္တကီဆိုလျှင်အချက်လက်တစ်ခုတည်းကိုကြည့်ပြီးအကျိုးရယူခံစားနိုင်ပါသည်ယခုမူပုဂ္ဂိုလ်တစ်ပါးပွင့်ပေါ်ရမည်အကြောင်းအချက်လက်ပေါင်းများစွာရှိနေပေသည်ခေဆိုးခေပြက်ကာလကို၌ကပြုပြင်ရေးတမန်တစ်ပါးကိုလိုအပ်ကြောင်းဖိတ်ခေါ်လျက်ရှိပြီးတမန်တော်မြတ်၏ဩဝါဒဟာဒီသ်တော်များ၌မင်ကွမ်ပွင့်ပေါ်လာမည့်အီမမ်ဦးစီးခေါင်းဆောင်မှာအသင်တို့အနက်မှပင်ဟုအကြိမ်ကြိမ်ပြောလျက်ရှိသည်ဆူရာနူးတွင်လည်းမင်ကွမ်ဆိုသည့်စကားလုံးကိုပင်ဖော်ပြထားသည်ယခုခေတ်ကာလတွင်လူတို့သည်ပျက်စီးဖောက်ပြန်နေကြပြီးတရိษံများကဲ့သို့ဘဝကြောင်းလန်းနေကြသည့်အခြေအနေကပင်ပြုပြင်ရေးတမန်တစ်ပါးကိုလိုအပ်ကြောင်းတောင်းဆိုနေပေသည်ရာစုနှစ်၏အစာတိုင်းတွင်မုဂျဒစ်ပြုပြင်မွမ်းမံရေးပုဂ္ဂိုလ်လာရောက်လေ့ရှိကြောင်းဟာဒီသ်တော်များတွင်လာရှိသည်ယခုဆိုရာစုနှစ်တစ်ခုကိုကျော်လွန်သွားသည်မှာ22နှစ်ပင်ပြည့်မြောက်ခဲ့လေပြီနေနှစ်လကျက်ခဲ့ပြီပလိယောဂကပ်ဘေးလည်းဖြစ်ခဲ့ပြီဟတ်ဝိမပြုရဟု၍လည်းပိတ်ပင်ခဲ့ပြီထိုသည့်အကြောင်းအရာအစုံလင်ကိုမြင်တွေ့ရပြီးတော့ပင်၎င်းတို့လက်မခံကြခြင်းမှာထိုသူတို့၌တကွာတရားရှိသည်ဟု၍အတို့လင်ပြော၍ရနိုင်ပါမည်နီကျွန်ုပ်ကလူတို့အားအကြိမ်ကြိမ်ဖိတ်ခေါ်ပြီးဖြစ်သည်အသင်တို့တွင်မေးခွန်းမေးမြန်းရမည့်တာဝန်နှင့်အခွင့်အရေးရှိသည့်အားလျော်စွာကျွန်ုပ်အားမေးခွန်းများမေးမြန်းနိုင်ပါသည်တို့ရာတွင်ကျမ်းမြတ်ကုရ်အာန်ကပြောသည်မှာတခြားဖြစ်ပြီးအသင်တို့ကတခြားအကြောင်းအရာတစ်ခုကိုပြော၍တော့မရနိုင်ကြကုရ်အာန်နှင့်ဆန့်ကျင်သောစကားကိုတော့အသင်တို့ဆို၍မရနိုင်ကြအသင်တို့သည်တမန်တော်အီစာကိုမိုးပေါ်ကနေရုပ်ခန္ဓာနှင့်တကွဆင်းလာမည်ဟုထင်မှတ်နေကြသည်ကျမ်းမြတ်ကုရ်အာန်ကမူတမန်တော်အီစာကွယ်လွန်ပြီးဖြစ်ကြောင်းမိန့်ဆိုတော်လဲ၎င်းတို့ကမူခေါင်းမိုးကိုခွဲလျက်မိုးပေါ်သို့တက်သွားပြီဟုပြောနေကြသည်ယင်းကတကွာတရားနှင့်ကိုက်ညီပါ၍လောကျွန်ုပ်တို့သည်မှန်ကန်ခိုင်မာသောယကင်ကိုစွန့်လွတ်ပြီးပုံမြင်ဒန္တာရီများနောက်သို့လိုက်ရပါမည်လောစစ်မှန်သောတကွာတရားကိုကျမ်းမြတ်ကုရ်အာန်အားဖြင့်သိရှိရပြီးတကွာတရားတိဆောက်သူများကမိတို့မိဘုံဆောင်ရွက်ခဲ့ကြောင်းကိုကုရ်အာန်ထဲတွင်တွေ့ရလိမ့်မည်တကွာနှင့်ပတ်သက်ပြီးမိမိရဲ့ဂျမာတ်ကိုတွင်တင်ဆုံးမလျက်မစီမောဒ်လိုင်စလန်သခင်ကြီးမိန့်ကြားတော်မူပါတယ်တကွာတရားတိဆောက်သူများအပေါ်အလရှမြတ်၏တကိုးတော်ထင်ရှားပြသခြင်းတစ်ခုသည်ရှိ၏ထိုသူသည်အလရှမြတ်၏အရေးအောက်တွင်ရှိပေသည်တကွာတရားတိဆောက်ရာတွင်လည်းအရှင်မြတ်အတွက်တီးသန့်တိဆောက်ရပေမည်ယင်း၌ရှိုက်တန်အဖြတ်ဆွမ်း၏အစိပ်ပိုင်းတစ်ခုတလေမျှပင်မပါဝင်စေရအကြောင်းဆိုသောရှရစ်ဘုရားသခင်နှင့်တူဖတ်ထားခြင်းကိုအရှင်မြတ်ကမနစ်သက်သောကြောင့်ဖြစ်သည်အကယ်၍လူသား၏အတွင်း၌အချို့အစိပ်ပိုင်းများက
စိုက်တန်ပိုင်သောအရာဖြစ်လျင်ကြံရှိသမျှသောအစိတ်ပိုင်းများကလည်းစိုက်တန်ပိုင်သောအရာများဖြစ်ပြီဟုအလရှမြတ်ကမိန့်တော်မူ၏တို့ဖြစ်ရာကျွန်ုပ်သည်မိမိဂျမာတ်ကိုတွင်တင်ဆုံးမလိုပါသည်အသင်တို့ကမိမိတို့သည်နမတ်ပြုကြသည်ရိုဇာဥပုပ်စောင့်ကြသည်ဟူသောကိစ္စပေါ်တွင်သာခြေနှက်မနေကြပါနှင့်ဒိုရီမဟုတ်တိတာမြင်သာထင်ရှားသောကြီးမားသည့်ပြစ်မှုများဖြစ်သည့်မတရားကာမမှုကျူးလွန်ခြင်းခိုးဝှက်ခြင်းစသည်တို့ကိုမလှုပ်ဆောင်ပါဟုသောအချက်ပေါ်တွင်သာတင်းတိမ်မနေသင့်ကြထိုထင်ရှားသောပြစ်မှုကြီးများကိုရှောင်ကျဉ်ရာတွင်မုရှရစ်ရုတ်တုစင်တုကိုးကွယ်သူများနှင့်အခြားဘာသာဝင်များလည်းရှောင်ကျဉ်ကြပါသည်သို့သောအမှန်မှာတက္ကဝါဆိုသည့်အကြောင်းအရာမှာအလွန်ကျယ်ပြန့်သောကိစ္စဖြစ်ပေသည်ယင်ကိုအသင်တို့ရရှိပိုင်ဆိုင်အောင်လှုပ်ဆောင်ကြကုန်အကျဉ်သူ၏အတွင်းစိတ်၌အနှဲငယ်များဖြစ်စေဟန်ဆောင်ပြစားမှုရှိမည်ဆိုလျှင်အလရှမြတ်ကသူကျင့်ကြံသောအာထုတ်ကြိုးပမ်းမှုများကိုယူ၍သူ၏မျက်နာကိုပြစ်ပေါက်မိသာဖြစ်သည်မုတ္တကီဖြစ်ဖို့ဆိုရာတွင်ခဲရင်ပါသည်အကြောင်းဆိုသောဥပမာအသင်အားတစုံတဦးကမိမိကလောင်တန်ကိုခိုးယူသွားသည်ဟုဆွဆွဲလျင်အသင်အဘဲကြောင့်ဒေါသထွက်ရပါသည်အမှန်အဖြစ်အသင်သည်တီးခံစိတ်နှင့်သဘောထားကြီးမှုကိုပြသရမည်မဟုတ်ပါလောအသင်၏အပြစ်ရှောင်ခြင်းမှာဘုရားသခင်တွတ်တတ်တာမဟုတ်ပါလောတို့ဖြစ်ရာကိစ္စတိုင်းတွင်အဘဲကြောင့်ဒေါသထွက်ရကြောင်းအသင်သိပါသလောအကြောင်းမှာအသင်၏ခြေလန်းသည်အမှန်တရားပေါ်မှာခိုင်မာစွာခြေမချထားသောကြောင့်ဖြစ်သည်လူသားသည်များစွာသောတေခြင်းတရားများကိုမခံယူသေးသည်၍သူသည်မုတ္တကီမဖြစ်နိုင်ပါကြမိုးကြီးစားတကိုးပြာတိဟာများနှင့်နမိတ်လက္ခဏာများမှာလည်းတက္ကဝါတရားနှင့်ပြည့်နှက်လျက်ရှိပြီးတက္ကဝါ၏အကိုင်းခတ်များပင်ဖြစ်ပေသည်တကယ်အရင်မြင့်ပင်စီမှာတက္ကဝါဖြစ်သည်တို့ဖြစ်ရာအသင်တို့သည်အလဟံပြရိတ်များနှင့်အိမ်မက်များနောက်သို့မလိုက်ကြဘဲတက္ကဝါတရားရရှိခြင်းနောက်သို့သာလိုက်ကြလေကုန်မိသူကတော့ဖြစ်မိသူသောအလဟံပြရိတ်ကိုရရှိသည်မိသူကတော့ဖြစ်မိသူသောအိမ်မက်ကိုမြင်မှတ်သည်စသည့်နောက်သို့မလိုက်ပဲထိုသူထံတွင်တက္ကဝါအဘယ်မျှရှိသည်နည်းဆိုသည့်အချက်ကိုကြည့်ရှုရမည်မှတ်သားလောမုတ္တကီတဦးရရှိသည့်အလဟံပြရိတ်နှင့်အိမ်မက်များကသာမှန်ကန်ပြီးယုံကြည်စိတ်ချရပေသည်တက္ကဝါတရားမရှိသူကရရှိသောအလဟမ်နှင့်အိမ်မက်တို့မှာယုံကြည်စိတ်ချရမှုမရှိကြသူရရှိသောအလဟမ်နှင့်အိမ်မက်မှာရှိုက်တန်၏နှောက်ယှက်မှုများရောနှောပါဝင်နေနိုင်ပါသည်လူတစ်ယောက်တွင်တက္ကဝါဘယ်လောက်ရှိသလဲဆိုသည်ကိုသူရရှိသောအလဟမ်များဖြင့်တိမှတ်တိုက်တာခြင်းမပြုနှင့်အမှန်အားဖြင့်သူရရှိသောအလဟမ်များကိုသူတွင်ရှိသောတက္ကဝါအားဖြင့်စစ်ဆေးလျက်တိမှတ်နားလည်ပါလိမ့်ထို့ကြောင့်စမ်းစစ်လေ့လာလောဦးစွာပထမကြံသည့်ဘက်များအားလုံးကိုမျက်စိစုံမိတ်လျက်လစ်လျူရှုကာတက္ကဝါလမ်းတွင်ရှောက်လန်းရမည်ပွင့်လေသည်မြတမန်တော်အားလုံး၏ရည်မှန်းချက်ပန်းတိုင်မှာတက္ကဝါတရား၏လျှို့ဝှက်ချက်ကိုဖော်ထုတ်ပြောပြရန်ပင်ဖြစ်သည်အင်အောလီယာအူဟူအီလလ်မုတ္တကွန်ယင်းစစ်မှန်သောထိမ့်သိမ်းစောင့်ရှောက်သူများမှာမုတ္တကီဖြူစင်ဖြောင့်မတ်သူများမှလွဲ၍အခြားမိသူများမဟုတ်ချေဂျမ်မြတ်ကုရ်အာန်ရှေ့ချိုး35ဂျမ်မြတ်ကုရ်အာန်ကတက္ကဝါ၏အလွန်အနုစိတ်သောလမ်းများကိုပြသထားပေသည်နဗီတမန်တော်တစ်ပါး၏အလွန်မြင့်မားခြင်းကသူ့နောက်လိုက်များလည်းအလွန်မြင့်မားသောအဆင့်သို့ရောက်ရမည်ကိုညွှန်ပြလျက်ရှိသည်အကြောင်းဆိုသောတမန်တော်မြတ်ဆလလောလ္လဟ်အလัยဟိဝါစလမ်သည်ခါတမန်နဗီယင်းဖြစ်ပေရာကိုရောထံတွင်လူသားနဗီတမန်တော်တစ်ပါးရောက်ရမည်အမြင့်ဆုံးအဆင့်ကအဆုံးသက်ကုံဆုံးခဲ့ပြီးထို့သောနဗီတမန်တော်၏အမြင့်ဆုံးအဆင့်ကုံဆုံးခြင်းနှင့်အတူကိုရောမြတ်ဆလလောလ္လဟ်အလัยဟိဝါစလမ်သည်ခါတမန်နဗီယင်းဆိုသည့်ဘွဲ့ကုံကိုရရှိခဲ့ခြင်းဖြစ်သည်ယခုမူမိသူမဆိုအလရှမြတ်၏ခြေနှံနဲ့တတ်တော်မူခြင်းကိုရယူလိုသည်မိုးကြီးစားတကိုးပြာတိဟာများကိုရရှိလိုသည်ဆိုလျင်တဘာဝလွန်၍ဖြစ်ရစမ်းကြဲသောကိစ္စများကိုမြင်တွေ့လိုသည်ဆိုလျင်ထိုသူအနေနှင့်မိမိဘဝကိုလည်းတဘာဝလွန်သောစမ်းကြဲသည့်ပြောင်းလဲခြင်းမျိုးဖြင့်ပြုပြင်ပြောင်းလဲပါလိမ့်နားထောင်ကြကုန်စာမှုပွဲဖြေသောចောင်းသားတဦးသည်အားထုတ်ကြိုးပမ်းရင်းနှင့်ယောဂတဲ့တဦးပမာအာအင်ချိနဲ့လာပြီးယောဂဗျာများပင်ဆွဲကပ်လာလေသည်တို့ဖြစ်ရာတက္ကဝါဆိုသည့်စာမွေးပွဲတွင်အောင်မြင်မှုရရှိရန်အမျိုးမျိုးသောအခက်ခဲဒုက္ခများကိုခံယူရန်အသင့်ဖြစ်လောလူသားသည်တက္ကဝါလမ်းတွင်
အားထုတ်ကြိုးပမ်းမှုပြုသောအခါရှိုက်တန်ကသူ့အားအလွန်ကြီးမားစွာထိုးနှက်တိုက်ခိုက်မှုပြုလေသည်တို့ရာတွင်အချိန်အတိုင်းအတာတစ်ခုသို့ရောက်လျင်ရှိုက်တန်ကဆက်လက်တိုက်ခိုက်ခြင်းမပြုတော့ဘဲရပ်တန့်လိုက်လေသည်ထိုချိန်သည်ကလူသား၏အတွင်း၌ရှိသောနှိမ့်ချသည့်ဘဝရှောက်လန်းမှုအပေါ်သို့တည်ခြင်းတရားဆက်ရောက်လာပြီးဖရာသခင်၏အရေးအောက်သို့ရောက်ရှိသွားသောအချိန်ဖြစ်လေသည်ကျွန်ုပ်တို့၏တွင်တင်ချက်အနှစ်ချုပ်မှာလူသားသည်မိမိ၌ရှိသောအစွမ်းအစအားလုံးနှင့်အတွင်းပြင်စွမ်းအားတတ်သည့်အလုံးစုံကိုဘုရားသခင်အရှင်မြတ်ထံတွင်အနံ့ရမည်ဖြစ်သည်ခလီဖာသခင်ကြီးမိန့်ကြားတော်မူပါတယ်စီမောဒ်လစ္စလန်သခင်ကကျွန်တော်တို့ကိုရှုထောင့်အသွယ်သွယ်ကနေတကွာတရားတိဆောက်ခြင်းနဲ့ပတ်သက်ပြီးတွင်တင်ဆုံးမထားခြင်းဖြစ်ပါတယ်အဲ့ဒီတဲကအချို့မိန့်ကြားချက်တွေကိုကျွန်တော်တင်ပြခဲ့ခြင်းဖြစ်ပါတယ်ဒီလိုအားဖြင့်ကျွန်တော်တို့ဟာတကွာရဲ့အဓိပ္ပာယ်နဲ့ဒါရဲ့နှဆိုင်မှုကိုလည်းသိရှိစေဖို့ပါပဲဒါပြင်ကျွန်တော်တို့ဟာထပ်မမစီမောဒ်လစ္စလန်သခင်မိန့်ကြားထားသလိုသခင်ကြီးရဲ့ဂျမားထဲမှာပါဝင်ပြီးတကွာရဲ့စစ်မှန်တဲ့အသက်ဝိညာဉ်အနှစ်သာရကိုသိရှိနားလည်သဘောပေါက်ပြီးတကွာပေါ်မှာရှောက်လန်းသူတွေဖြစ်နိုင်ကြပါစေလာမီရမ်ဇန်ရဲ့ကြံရှိတဲ့ရက်တွေမှာတကွာရဲ့အလိုသဘောမှန်ကိုသိရှိနားလည်ပြီးဟာကူကုလာနဲ့ဟာကူကုလ်အီဘာဒ်ရဲ့တာဝန်ကိုခြေပွန်စွာထမ်းဆောင်တဲ့သူတွေဖြစ်အောင်အစွမ်းကုန်ကြိုးစားအားထုတ်ရပါမယ်အလရှမြတ်ကျွန်တော်တို့ကိုအဲ့ဒီတိုင်းကြင်ကြံအားထုတ်နိုင်စွမ်းပေးသနာတော်မူပါစေအာမင်Alhamdulillah nahmaduhu wa nasta'inuhu wa nastaghfiruhu wa nu'minu bihi wa natawakkalu alayhi ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلل فلا هادي له ونشهد أن لا إله إلا الله ونشهد أن محمدا عبده ورسوله عباد الله رحمكم الله إن الله يأمر بالعدل والإحسان وإيتاء ذي القربى وينهى عن الفحشاء والمنكر والبغي يعظكم لعلكم تذكرون اذكروا الله يذكركم وادعوه يستجب لكم ولذكر الله أكبر